အားလုံးမင်္ဂလာပါရှင်ဒီနေ့တခြားလူတွေလည်းဝင်လာတာစောင့်ရင်းနဲ့အရင်တစ်ပတ်ကပေးလိုက်တဲ့ quiz လေးကိုပြန်ကြည့်ပြီးတော့ပြီးခဲ့တာလေးကို recall လုပ်ကြမှာနော်ဟိုအရင်တစ်ပတ်က quiz result လေးကြည့်ရအောင်ဟုတ်ဒီကဲတခုလောက်ခွင့်ပြုပါဒီကဲဒီကဲတော့ချောဆိုရင်ရင်ရလေဟိုလူတွေထည့်ပြီးလို့ရပြီလို့ဒီကဲကြည့်လာအဲ့မှာလေအောက်ကမန့်ထားတဲ့လူတွေလေအပေါင်းလူအပေါင်းပုံလေးထည့်ပြီးရတယ်ဒီဟုတ်ဟုတ်ပါဒီဘက်ကလေဟိုပါအကောင့်လေးတွေကဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းထည့်ပြီးမယ်လို့ဒါဒီကဲလည်းထည့်ရင်ဟိုအမြန်ရောက်လာတယ်မြင်ဟုတ်ကျွန်တော်လည်းအတန်ပြီးချင်းကြီးလာဒီ sorry ဟုတ်ဟုတ်ဟုတ်ကဲ့ပါထည့်လိုက်မယ်ထည့်လိုက်မမထည့်မှာနော်ဟုတ်အဲ့ဒီမှာလေးဒီဘက်မှာမလုပ်လားဒီမှာလောလောဆယ် browser ဖွင့်တာမမဒီမှာ browser မြင်ရလားဒီက browser မမြင်ရဘူးဒီကမြင်ရအောင်ပါပွိုက်မမြင်ရဘူးအဲ့လိုဖြစ်နေလို့ဒီဟာ alternate ဒီကောင်ပိတ်ပြီးမှ share ပြန်စာမှာရအဲ့လိုဖြစ်သွားတာဟုတ်တယ်ဟုတ်တယ်ဒီကဲ window ကိုတော့ share ထားတာပဲဒါမဲ့အခုဆိုရင်ရောဒီကဲ desktop share မှာထဲနေနော် desktop ကို share ထားတာပဲအခုဆိုရင်မြင်ရလားရှင်အဲမမြင်ရသေးဘူးဒီရမမြင်ရသေးဘူးဟုတ်လားခဏလေးနော်အဲပြန် share လာအဲမှာဒီမှာတော့မြင်ရအခုကဟောရကြီးမြင်ရပါပြီဒီကဲဟုတ်ကဲ့ဆရာဆရာမများလုံးမင်္ဂလာပါရှင်ဒါကတော့ဟိုရှေ့တစ်ပတ်တုန်းကလေပေးလိုက်တဲ့ quiz လေးဖြစ်ပါတယ်အမ်ကျန်တဲ့လူတွေလည်းစောင့်ရင်းနဲ့ဒီ quiz လေးကိုပြန်ကြည့်ရင်းနဲ့ recall လုပ်ကြမှာနော်ပြီးတော့ဒီမှာ quiz ပြရတဲ့သူတွေကလည်း923ယောက်ပေါ့နော်923ယောက်ပုံချီလာတယ်တော်တော်များများကတော့ဟိုကောင်းကောင်းမွန်မွန်ဖြေနိုင်ကြတယ်ပေါ့နော်အဲ့တော့ဟိုဒီရှေ့တစ်ဘက်ကပြီးခဲ့တာလေးတွေလည်းပြန်မှတ်မိသွားအောင်လို့လေဒီ quiz လေးကိုတစ်ချက်ပြန်ကြည့်ရအောင်အဲ့တော့ဒီမှာ quiz number 1ပေါ့နော်အဲ့ဒီမှာ what is software လို့ပြောရလေ software ကသူကဒီထိတွေ့ကြိုင်တွေ့လို့မရဘူးเนาะပြီးတော့ဟိုနည်းနည်းကြည့်ပြလို့ရမှာလဲဆရာမဟုတ်အဲ့ဒါခဏလေးเนาะ True Plus လေးနဲ့အကြီးချက်လို့ရဒီကျဟုတ်ခဏလေးဒီအရဆိုရင်ဒီလောက်ဆိုရင်အဲ့လောက်တော့အတော်ပဲထင်ပါလေဒီကျဟုတ်တယ်ဒီထက်မရဘူးเนาะရလာပြီလေရှိအဲ့တော့ဒီမှာquiz number 1မှာဆိုလို့ရှိရင် what is software လို့ပြောတာလေသူက flexible part of a computer any part of a computer ပြီးတော့ that has a physical structure ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ instruction that tell the hardware what to do ဆိုတော့ဟုတ်တယ်လीเนาะ software ဆိုတာကကြတော့ hardware တွေကိုမလုပ်ရမလဲဆိုတော့ instruction ကိုပဲပေးတာပေါ့နော်အဲဒါကြောင့်အပြည့်အမှန်ကနောက်ဆုံးကတခုပေါ့နော် instruction that tell the hardware what to do တော်တော်များများကလည်းဒီဟာကိုရွေးထားကြပါလေပြီးတ
ီးတော့ဒီ quiz တရားဖြေလိုက်တယ်ဆိုရင်မာလာမန်လာတခါတယ် result ထုတ်ပြရလေနော်ဖြေပြီးွားရလို့ဆိုရင်မသိဘူးအဲ့တော့ဟိုစိတ်ထဲမှာရှင်းသွားအောင်ပဲပြန်ပြီးတော့ confirm လုပ်ပြရဖြစ်ပါတယ်အဲ့တော့ဒီကွန်ပျူတာလို့ပြောလို့ရှိရင်ကွန်ပျူတာမှာအပိုင်းနှစ်ပိုင်းပါဝင်ပါတယ် hardware ရယ် software ရယ်ပေါ့နော် hardware ကတော့ထိတွေ့ကြုံတွေ့လို့ရတဲ့ hardware အရာမှန်သမျှရယ်ပြီးတော့အရင်တစ်ဘက်ကပြောလိုက်တဲ့ internet component အနေနဲ့လည်း hardware တွေမှာပါပေါ့နော်ဒီကေဇင်ပုံထဲမှာရှိတဲ့ database တွေပြီးတော့ CPU တွေ memory တွေပေါ့နော်ဒါတွေအကုန်လုံးကလည်း hardware တွေမှာပါတယ်အဲ့ဒီ hardware ပေါ်မှာမတင်ပြီးသုံးတာတော့ကြာတော့hardware ပေါ်မှာတင်ပြီးသုံးတဲ့ software မျိုးစား2မျိုးရှိရယ် application operating system နဲ့ application နဲ့ပေါ့နော်ဒီ software လို့ပြောလို့ရရင်နှစ်ပိုင်းပါတယ် operating system window mac os အဲ့ဒါပြည့်အဲ့လိုမျိုး operating system တွေလည်းပါတယ်ဒီ microsoft word powerpoint adobe photoshop เนาะအဲ့လိုမျိုး application software တွေလည်းပါတယ်เนาะအဲ့တော့ software ဆိုတာကဘာလောက်တာလဲဆိုရင် hardware တွေကိုဘာလောက်ရမလဲဘာဘလိုမျိုး function တွေလောက်ရမလဲဆိုတော့ instruction ပေးရအောင်နော်နောက် number 1 number 1မှာကြာတော့ which of the following are types of computer hardware select all that apply နော်အဲ့တော့ဒီမှာပြောထားပါတယ်သူကဒီ hardware မှန်တမ်းကိုရွေးပေးရမှာဆိုတော့ processor ကလည်းhardware ပဲလေနော် internal component နဲ့မှာပါတယ် internal component မျိုးစားပြီးတော့ keyboard monitor ဆိုတော့ဒါတွေအကုန်လုံးက hardware ထဲမှာပါတယ်နော်အဲ့တော့တချို့လည်းအကုန်လုံးရွေးကြတယ်တချို့ကကြတော့လည်းနှစ်မျိုးပဲပေါ့ဘာလို့မြင်တာကလည်း keyboard နဲ့ monitor ပဲရှိတာနော် processor ဆိုတာဟိုတနေ့ကပြောလိုက်တဲ့ CPU လေနော် CPU central processing unit ဆိုတဲ့ဟာလေးကိုပြောပြီးတော့နောက်တစ်ခါ now slide ပြရတဲ့ခါကျရင်ပြန်ပြNumber 3ကတော့ what is the computer's main circuit board main circuit board လို့ပြောရတယ်เนาะအဲ့တော့သူက motherboard ပေါ့เนาะ motherboard ဒါပေမဲ့တချို့ကနည်းနည်းလေးမှာဖြစ်ပြီးတော့ main ဆိုတော့ monitor လား hard drive လားဆိုရောရတာပေါ့เนาะတကယ်တော့ motherboard ပါအဖြစ်မှန် which feature is being used in the this image อ๋อဒီမှာတော့ဒီ result လေးကိုကြည့်ရခါမှာပုံလေးမတွေ့ရတော့ဘောနော်အဲ့တော့ဒီပုံလေးမှာလဲ click ဆိုပြီးတော့ mouse ဟိုlaptop မှာရှိတဲ့ဒီ mouse area လေးကိုထောက်ပြထားတာဘောနော်အဲ့ဒါလေးက mouse ဖြစ်ပါတယ် mouse now ram is like a computer ဘာပြမလဲ short term memory ram ကဟိုတနေ့ကပြောလိုက်တယ် memory ထဲမှာပါတယ် ram memory တွေကကွန်ပျူတာဖွင့်ထားပြီးတော့ processing လုပ်နေတဲ့အချိန်မှာပဲဒီ cpu နဲ့ပေါ့နော်ချိတ်ဆက်ပြီးတော့အလုပ်လုပ်ပြရဖြစ်တယ်အဲ့တော့ကွန်ပျူတာ shut down လုပ်လိုက်တာနဲ့သူ့ပေါ်မှာဘာမှ storage လုပ်ထားတာမရှိတော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်သူဒီ short term memory ပါနော်အဲ့တော့ကွန်ပျူတာမှာ long term memory ရှိပါတယ်အဲကျွန်တော်တွေ file တွေသိမ်းတယ်နော်အဲ့ဒါတွေဒီ operating system ရဲ့အစိတ်ပိုင်းတွေကိုတင်းနေဒါတွေအကုန်လုံးတင်းနေတာကြတော့ hard drive ထဲမှာတင်းနေတာပါအဲ့ဒါက computer ထဲမှာရှိရဲ့ c drive ဒို့မဟုတ် d drive ပေါ့နော် c drive d drive တွေအဲ့ဒီ hard drive ထဲမှာပဲတင်းနေတာဖြစ်ပါတယ်ဒါကြောင့်မို့လို့ hard drive ကကြတော့ long term memory number 7မှာကြတော့ you cannot get a computer virus if you install antivirus softwareတော်တော်များများဒီမှာတော့ဖြစ်နေအောင်နော်ဒီအဖြေမှန်နဲ့အမှန်နဲ့တော့ဝက်လောက်ကိုဖြစ်နေတာဆိုဟုတ် antivirus software တွေရှိရဆိုပြီးတော့လည်းပေါ့လို့မရဘူးပေါ့နော်နောက်ဆို virus ကကိုက်နိုင်မှာဖြစ်ရဲ antivirus software တိုင်းကမနိုင်တဲ့ virus အမျိုးအစားတွေလည်းရှိရပါတော့နော်အထူးသဖြင့် internet ပေါ်ကနေလာတဲ့ဒီလို virus တွေလည်းရှိနိုင်တာပေါ့နော်အဲ့ခါကျတော့ဒီ virus ကိုကာကွယ်ဖို့ရတာက antivirus software တွေလည်းထည့်ထားဖို့လိုတယ်ပြီးတော့ဒီemail တွေပဲဖြစ်ဖြစ်ဒါမှမဟုတ်ရှင် message တွေပေါ့နော် message တွေ Facebook တို့ဒါမှမဟုတ် Facebook Messenger ကပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လည်း chat box တွေကလာတဲ့ message တွေကို link နေတာဖြစ်နေရဆိုရင်ကိုကလည်းအဲ့ link တွေကိုတိတ်ချာကြီးမသိဘူးဆိုတော့မနှိမ့်ဘူးပေါ့နော်နှိမ့်လို့ရှင်ဒီ internet ကနေတဆင်ဝင်တဲ့ virus တွေဝင်လာနိုင်တာပေါ့နော်အဲ့တော့
antivirus ဆော့ဖ်ဝဲအတိုင်းကလည်းလာသမျှ virus ကိုမကာကွယ်ပေးနိုင်ဘူးအားကြောင့်မလို့တရားကြတော့ false နော် false antivirus ဆော့ဖ်ဝဲကရှိတော့ရှိတာဒါဒီပြောမယ်ဆိုရင်တော့50% လောက်ကတော့ cover ဖြစ်ပါတယ်ဒါပေမဲ့ကျန်တာတွေကတော့ antivirus ကိုကာကွယ်ဖို့အတွက်ဒီကျမတို့ဘက်ကနေပြီးတော့လုပ်ပေးရမယ်အဲတခြားကာကွယ်တဲ့နီလန်းလေးတွေရှိရဲ့အဲဒါခုနပြောလို့အနည်းဆက်ဆုံးကတော့အဲခုနပြောသလိုမတိရဲ့ link တွေကိုမနှိမ့်နဲ့ပါနော်ပြီးတော့အဲဒီမတိရဲ့installation file EAC file တွေကိုလိုက်ပြီးတော့ install မလုပ်နဲ့ပါနော်မနှိမ့်နဲ့အဲအဲ့ဒါမျိုးတွေလည်းအဲ့လိုနီးတွေနဲ့လည်းကာကွယ်လို့ရနော်အဲတော့ဒီနံပါတ်ခွန်ရဲ့ဖြေကတော့ false ပါWhat is Wi-Fi? Wi-Fi is wireless network, no? Wireless network. တော်တော်များများမှန်ကြပါတယ်. What is intranet? Intranet က local network, no? Local network. တော်အများစုကလည်းမှန်ကြပါတယ် local network. Internet က global network. ဒါကြောင့်မယ် internet က world wide web, no? Global network. ဒီမှာ900ကျော်လောက်926ရပါတော့အားလုံးဖြည့်ပေးတဲ့အတွက်ဖြည့်ပေးတဲ့ဆရာမဆရာဆရာမတယောက်ချင်းစီကိုကျေးဇူးတင်ပါတယ်ကြိုးစားပြီးဖြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒီမှာတို့ဒီနေ့သင်ခန်းစာလေးတို့စရအောင်နော我把这多少人把我放心我们对呀少年。看来。先妈妈。ဟုတ်ဟုတ်အဲ့ဆိုရင်ဒီဟာကို stop share ခုနလိုလုပ်ရင်တော့ရတယ်ဒီဟာကို stop share လုပ်ပြီးတော့ဟိုပြန်သွားခုက output ကိုမတွေ့ရတော့ဘာလေး powerpoint ကဒီ office ထဲကနေလုပ်တာလားဒီဟာမဟုတ်ဒီဟာငါလေးကွန်ပျူတာတွေကဟောဟုတ်တကယ်လို့ဒီ window မပိတ်ချင်ဘူးဆိုလို့ရှိရင်အဲ့ဒီမှာလေဒီ office ထဲကိုမလေး powerpoint ကို upload လုပ်လိုက်ပြီးတော့အဲ့ဒီ office ထဲကနေဟုတ်ဟုတ်ကွာလေဟောဒါဆုံးလောက်တာခဏလေးတော့မှပြန် share လိုက်အခုဆိုရင်မြင်ရလားမြင်ရဘူးဟုတ်အဲ့တော့ဒီပြီးခဲ့တဲ့တစ်ပတ်တော့ငါသွားခဲ့တယ်ဒီအရှိမာရောပြောသွားတဲ့ဒီ CPU တွေ memory တွေပေါ့နော်ဒါတွေကမတိလည်းပဲကွန်ပျူတာကတော့သုံးလို့ရနေတာပဲပေါ့နော်တိထားရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်ဒီရှေ့ဒီဘက်တော့ပုံလေးတွေနဲ့ပြခဲ့တယ် CPU memory hard disk ပေါ့နော်အဲ့ဒါတွေကကြတော့ကွန်ပျူတာတစ်လုံးမှာအရေးကြီးတဲ့ကွန်ပျူတာတစ်လုံးရဲ့ specification အဖြစ်ပြီး information ကိုကြည့်မယ်ဆိုတဲ့အခါကျလို့ရှိရင်အဲ့ဒီပစ္စည်းလေးတွေကအရေးကြီးပါတယ်။အဲ့ဒီ specification တွေဆရာဆရာမတို့ရဲ့စက်ထဲမှာဘယ်လိုမျိုး specification ရှိရပါတော့ CPU ကအမျိုးအစားကဘာလဲ memory ကပမာဏဘယ်လောက်ရှိလဲ hard disk ကဘယ်လောက်ထိ storage လုပ်နိုင်လဲပေါ့အဲ့ဒါတွေကိုကိုယ်တိုင်ဖတ်ကြည့်လို့ရတယ်။
အဲ့လိုဖတ်ကြည့်ခြင်းနဲ့ဆိုလို့ရှိရင်ဂျာဆိုရင်ဒီမှာဒီကွန်ပျူတာထဲမှာဒါကြတော့ Windows 10ရဲ့အဲ interface ပေါ့နော်တကယ်လို့ Windows 7ဖြစ်တယ်ဆိုရင်လည်းအနည်းငယ်ကြွားချလိုက်မယ်ဒီနေရာလေးမှာ startup icon လေးရှိမယ်သူ့တစ်ချက်နှိပ်လိုက်ပါနော်ပြီးသွားလို့ရှိရင်တော့ control panel ဆိုတာလေးကိုနှိပ်ရပါမယ်ဒီမှာရှိရဲ control panel ဆိုတာလေးကိုနှိပ်ရမယ်ပြီးသွားလို့ရှိရင်အဲ့ဒီအောက်မှာရှိရဲ system ဆိုတာကိုရွေးပြရပါမယ်အဲ့ဒါဆိုရင် system information ကိုဖတ်လို့ရပါတယ်အဲ့ဒီ computer တစ်လုံးရဲ့ system information ကိုဖတ်လို့ရမှာဖြစ်ပါတယ်နော်အဲ့တော့ဒါကြတော့ဒီ Windows 10ရဲ့အဲ control panel ရဲ့ appearance လေးပေါ့နော် control panel အဲ့ထဲမှာ system ဆိုတာကိုရေးထားတာဖြစ်ပါတယ်ရေးထားတော့ဒီမှာသူ့ရဲ့ system information ကိုတွေ့ရပါနော်အဲ့ system information နဲ့မှာ processor ကရှိပါတယ်အဲ့ processor ကိုတနည်းကပြောခဲ့တယ် CPU ပါအဲ့တော့ CPU ကအခုဆိုလို့ရှိရင်ရှိပါတယ် Core i7 နော် Core i5 အဲ့ဒါမျိုးရှိရှိရဒါလေးဒီ computer ကကြတော့ Core i3 ပေါ့နော်4i3 ပြီးတော့သူရောင်းလိုက်စလုံးလေးကြီးပေးပါလားဟင်ဟုတ်ကဲ့ခဏလေးနော်ဒီလောက်ပဲရတော့မရှင်ဒါဆိုဒီဘက်ဒီဘက်ကိုသေးလိုက်မယ်နော်ဟုတ်ပြီဒီလိုလောက်ကြည့်လိုက်မယ်ဒီလိုဆိုရောင်းစင်ပြေလားရှင်ဆရာမခုနကလောက်ကအဆင်ပြေတယ်ဆရာမခုနကအဆင်ပြေခဏလေးရဘေးရောက်အောင်ရွေးပါလို့ခဏလေးဒီလိုဆိုရင်ပုံရင်းရအခုကကြတော့လေညီမလေးဟိုစကရင်ရဲ့သုံးပုံတစ်ပုံလောက်ကဟိုဘလန့်ကြီးရဖြစ်နေဆိုတော့ဘလန့်ကဟိုကဆွဲချက်လိုက်တဲ့သဘောဖြစ်နေဟုတ်လားအခုဒီဟာကကြတော့သိရတယ်ထမကြုံသွားသေးဘူးနည်းနည်းကြာနေရလားမသိဟုတ်ညီမလေးကဒီဟာ full screen လောက်လိုက်တာလေဟိုဟာနဲ့ slide show screen လောက်လိုက်တာဒီမှာတော့အကြီးကြီးမြင်ရဘေးရောက်သွားတယ်ဆရာမဘေးရောက်သွားတယ်ဟုတ်ကဲ့ခဏလေးစောင့်နော်ဒါအချိန်နည်းနည်းလေးကြာတယ်နည်းနည်းပြင်ထားတယ် screen လေနော်အခုရောအခုနောက်အတိုင်းပဲ blank က3ပုံပုံ2ပုံလောက်နေပါ့။ဟုတ်လားဒီလိုမျိုးဖြစ်နေ။မပြောင်းသွားဘူးဆရာမ။ဟိုပထမဒုတိယအချိန်လောက်လုံးလိုက်ခဲ့တာလေ။အဲ့ဒါကသူ့ငကိုရဲ့ original size ကိုပါလေ။နည်းနည်းလေးတော်တော်သေးတဲ့အနေထားကနေစကရင်ရှော့ယူတာကတော့ဒီချေထက်ချဲ့ဖို့နည်းနည်းခက်မယ်ထင်တယ်။ဒီတိုင်းလေးလည်းနားထောင်လိုက်ကြပါတော့အဲ့ဒီ slide ကလေးရတော့လေ။နည်းနည်းလေးဟာဟာဒါဆိုကျွန်တော်စီရင်နည်းနည်းချဲ့ရခက်ရ PDF နဲ့ share ပေးလိုက်မှာနောက်ယူရလို့ရှင်။ဟုတ်။ဒါဆိုစကရင်ကဒီကတော့အကြီးဆုံးပဲကြီးရတဲ့ဟာမှာလေ။ဟုတ်။အဲ့ဒီအခုဒီ system ပေါ့နော်။အဲ့ဒီ control panel ထဲက system ဆိုတော့system information ကိုတွားပြီးတော့ဖတ်လို့ရတယ်ဒီကွန်ပျူတာမှာဆိုလို့ရှိရင်ညာတော့ processor က 4i3 ပေါ့เนาะပြီးတော့နောက်က gigahertz လေးကဒီ CPU speed ဖြစ်ပါတယ် CPU speed က gigahertz နဲ့တွက်တာပေါ့เนาะပြီးတော့ install memory က 4GB ရှိရပါเนาะဒီကောင်ဆိုရင်နောက်ပြီးတော့ system type က64 bit operating system ဖြစ်ပါတယ် 64 bit ဒါဆိုတချို့ကွန်ပျူတာတွေက 32 bit လည်းရှိပါတယ် 32 bit လည်းရှိတယ်အဲ့တော့ဒါလေးကဘာလို့သိဖို့လိုရလဲဆိုတော့တစ်ခါလေကြားလို့ရှိရင်ကိုကဒီ software တစ်ခုကိုဝယ်မယ်ဆိုတဲ့အခါကြားလို့ရှိရင်ဒီခုကွန်ပျူတာရဲ့ specification ကဘာလဲပေါ့နော်ဒီ32 bit မှာသုံးတဲ့ software တွေရှိတယ်လို့64 bit မှာသုံးတဲ့ software တွေလည်းရှိရဲ့အဲကြတော့အဲဒီကိုယ့်ရဲ့ system type ကိုသိဖို့လိုရဲ့သိရောမှသာအဲ software ကိုဝယ်တဲ့အခါကျလို့ရှိရင်အဲဒီကိုယ့် computer နဲ့ line computer နဲ့ fix ပြင်မှာပေါ့နော်ဒီ specification နဲ့ kait ညီတဲ့ software ကိုရွေးပြီးတော့ဝယ်လို့ရမှာဖြစ်တယ်နောက်ပြီးတော့ဒီမှာအဲဒါကကြတော့ Windows 7ရဲ့အဲ control panel ပေါ့နော် Windows
7 ရဲ့ control panel တွေအကြောင်းလဲအဲ့တိုင်းပဲ control panel တွေမှာ system ဆိုတာလေးကိုယူလိုက်ရင်ဒီမှာသူရဲ့ system information ကိုဖတ်လို့ရမယ်အဲ windows 7တွေတုန်းကဆိုရင်ရှိပါတယ်တချို့ဟိုဟာတွေမှာလဲအဲ9.3 9.5 တွေနဲ့သုံးများလည်းရှိရဒါဆိုရင် Go20 ပေါ့နော် Go20 အဲ့တော့သူရဲ့ speed ကတော့ 2.20 GHz ရှိရ memory ကကြတော့ 4GB ပြီးတော့ system type ကတော့ 64bit ပဲအန်တကယ်လို့ဆရာဆရာမတို့ရဲ့ဆက်က30ဆို Windows 10ဆိုလို့ရှိရင်ဒီမှာ processor က 1 GHz ပေါ့เนาะခုနကွန်ပျူတာဟောအရင်ဆုံးဖတ်ပြီးတော့ကို system specification ကိုကြည့်ပြီးတော့မှဘယ် Windows မျိုးစတင်တင်တာလဲပေါ့เนาะအဲ့ဒါကိုစဉ်းစားလို့ရတယ်နောက်ပြီးတော့ RAM RAM ကလည်းဒီမှာဆိုရင် 1 GB ဒီမှာပြောထားပါတယ် 32 bit နဲ့ 64 bit ကဘာလို့กว่าဆိုရင် 64 bit ကတော့ပြောမှဆိုရင် performance ပုံများတယ်ပုံညံတယ်ပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့သွားရဲ့နှုန်းကဘာနှစ်ဆနှစ်ဆဖြစ်နေရဲ့ဖြစ်တာဖြစ်ပါကြတော့ 32 bit အမျိုးအစားဆိုလို့ဥစားဆိုလို့ဆိုရှင် 1GB ဆိုရင်ရပြီပေါ့နော်အနက်အ 64bit ဆိုရင်တော့ 2GB ရှိမှရမယ်ဒါဆိုရင်ပြီးခဲ့တဲ့ဒီကွန်ပျူတာနှလုံးလုံးမှာကြတော့ရတာပေါ့နော်ဘာဖြစ်လို့လဲဆိုတော့သူက 4GB စီရှိတာပေါ့ 4GB စီလို့တန်းတင်မယ်ဆိုရင်ရတယ်နော်အဲ့လိုမဟုတ်ဘဲနဲ့သူမှာတချို့နောက်ဒီရင်တော့ကွန်ပျူတာတွေဆိုဒီနေရာမှာ 512 ကိုရှိရလေအဲ့လိုမျိုးတော်တော်နည်းတဲ့ memory ပမာဏဆိုလို့ရှိရင်တော့ Windows 10တင်လို့ရှိရင်အဲတခါလေးမှလည်းသူကဟိုစစ်ပေးတာပေါ့နော်ဒီ Windows ကိုအဲတင်မယ်ဆိုတာနဲ့တခါလေး system requirement ပြည့်မပြည့်ဆိုတာတခါလေး Windows software အခွေတွေကနေစစ်ပေးရရှိရင်စစ်ပေးရမပြည့်ဘူးဆိုလို့ရှိရင်သူဆက်ပြီးမ run တော့ဘူးပေါ့အဲ့ဒါမျိုးရှိတယ်နောက်တစ်ခုကကြတော့ဒီမှာ graphic ပေါ့နော် graphic ကကြတော့အဲဒီကွန်ပျူတာမှာအဲဒီ resolution ပေါ့နော်ဒီကွန်ပျူတာရဲ့ရုပ်ထွက်ဘယ်လောက်ကောင်းတယ်မကောင်းဆိုတာကြတော့ graphic card ကနေပြီးတော့ပြောပြပါတယ်ဒီဟာအဲ့တော့ Windows 10ဆိုလို့ရှိရင်အနည်းဆုံးဒီလောက်ကိုရှိမှာပေါ့နော်ဒီ system requirement ဆိုတာကဒါကအနည်းဆုံး requirements ဖြစ်ပါတယ်ဒီနေ့အထက်ရှိရဲ့ကွန်ပျူတာတွေမှာအကောင်းကောင်းကြီး run တယ်ဒါပေမဲ့ဒီထက်နှိမ့်လို့ရှိရင်တော့Windows ကအော်မြင်မြင်တင်ပြီးသွားရင်တော့မှ system ကအရင်ကိုဝက်သွားတာပေါ့နော်ဝက်သွားမယ်လေးဝါမယ်အမ်ပြီးတော့တခြား software တွေတင်တဲ့ခါကျရင်လည်းအဆင်မပြေတော့ဘူးအဲ့လိုမျိုးကြီးဖြစ်နိုင်ပါတယ်အဲ့ဒါကြတော့ဒီ system requirements နဲ့အဲ window down တာ window ကတောင်းထားတဲ့ system requirements ကိုကိုယ့်ရဲ့ set ရဲ့ specification ကမပြည့်တဲ့အတွက်ပေါ့နော်အဲ့လိုမျိုးလေးဖြစ်တတ်တယ်နောက်တစ်ခုကဒီမှာအဲ့တော့အဲ့လိုပဲဒါကတော့ operating system ပေါ့နော် window ဒီမှာအခုသုံးများတဲ့ window 10ကိုပြောလိုက်တာပေါ့နော်တကယ်လို့ window 8 window 7တွေသုံးနေရတဲ့သူတွေဆိုလို့ရှိရင်လည်းရရဲသူနဲ့သက်ဆိုင်တဲ့ system requirement ရှိရဲအခုဆိုရင် online မှာအကုန်ရှာကြည့်လို့ရတယ်ကိုက window 8တင်နေတာဆိုရင် window 8ရဲ့ system requirements ကဘာလဲပြီးရင်ကိုယ့်ဆက်ထဲမှာကြည့်ကြည့်ပါကိုယ့်ရဲ့ system specification system info မျိုးအစင်ကြီးရဲ့သူ့ကိုကာပါပေးရဆိုတော့မှတင်မှုကြိုးစားပါတော့နော်တင်ကြီးတင်တာပို့ပြီးတော့ကောင်းမယ်အစင်ပြေပါတယ်အဲ့လိုပဲဒီ Windows operating system ညီမလဲ system requirement ရှိတယ်လို့ application software တွေဖြစ်တဲ့ဒီ office application တွေပေါ့နော်ဒီ Microsoft office application တွေဒါမှမဟုတ် Adobe application တွေအဲ့ဒီဟာတွေအကုန်လုံးမှာလဲသူ့နဲ့သူတို့ကိုတင်ပြီးသုံးနိုင်ဖို့အတွက်လိုအပ်တဲ့ system requirements ရှိပါတယ်
အဲ့တော့ဒီမှာဆိုလို့ရှိရင်အာ Office 365ပေါ့နော်အခုပြောရတာကကြတော့ပို့ဆက်ထဲမှာတင်ပြီးတော့သုံးဖို့ပါအာနောက်အာပြီးတော့လို့အာဆရာဆရာမတို့တင်ပေးမှာကြတော့ browser ကနေပေါ့နော်အာ web application ကိုသုံးမှာဖြစ်တဲ့အတွက်အဲ့ဒါကကြတော့အာဒီဟာတွေမရှိလဲရတယ်ပေါ့နော် browser ကဖွင့်ပြီးသုံးနိုင်တယ်ဆိုလို့ရှိရင်အဆင်ပြေရဲ့ဒီအခုပြောတာကကြတော့ကိုယ့် computer ထဲမှာOffice application ကို install လုပ်ချင်တယ်ဆိုရင်ဒီလောက် system requirement ရှိမှရပါမယ်เนาะ system ကကို system ကဒီလောက်ကိုတော့ meet ဖြစ်မှရပါမယ်เนาะရှိမှရမယ် processor ဆိုရင် 1.6 ဆိုတဲ့အခါကျတော့ရှေ့မှာပြောခဲ့တဲ့ computer နှလုံးလုံးမှာတင်လို့ရတယ်လीเนาะ 1.9 နဲ့ 2.2 ဆိုတော့ဒီမှာလည်းတင်လို့အဲ့နှလုံးလုံးမှာတင်လို့ရတယ် 4 gig ဆိုတော့ okay ရယ်ပြီးတော့ hard drive space ကလည်း 4 gig ပါเนาะအနည်းဆုံး 4 gig ရှိရမှာခါကြရင် hard drive space ရလေလုံးဝကြီးပြည့်နေလို့ရှိရင်လည်းဒီ software ကိုတင်လို့မရဘူးเนาะအဲ့ခါကြလို့ရှိရင်တနေရာမှာ backup လုပ်ပြီးတော့ drive space ကိုရှင်းတာပဲဖြစ်ဖြစ်လုပ်ရမယ်လုပ်ပြီးတော့အနည်းဆုံးဒီမှာပြောထားတာ 4 gig ဆိုရင်ကိုယ်ထဲမှာ 10 gig လောက်ပါเนาะဒါဒီမှာ 5 gig 4 gig နဲ့အထက်ရှိပြီးရင်ပို့ပြီးတော့ကောင်းပါတယ်အဲ့ဒါဒီ office application တော့ဆိုနောက်ဒါ graphic ပေါ့เนาะပြီးတော့ဒီမှာ display ကတော့screen resolution ပြောရဲဒီအခု monitor တွေမှာဘလောက်နဲ့ပြရမလဲဆိုရဲဟာပေါ့နော်အဲ့ဒါလေးလည်းကြည့်ဖို့လိုရဲဟုတ်ပြီအဲ့တော့ဒီ window ဒီသုံးတဲ့ဟာလေးကိုအရင်ဆုံးပြောတင်ပါမယ်ဒီ computer ကိုဖွင့်လိုက်ပြီဆိုတာနဲ့ပေါ့နော်ဒီတွေ့ရမယ့်ပုံစံလေးကဒီတိုင်းရှိမှာပေါ့နော်အဲ့တော့အဲ့လိုမျိုးရှိတဲ့အချိန်မှာဒါက window 10မှာ window 10မှာမြင်ရတဲ့ interface ဖြစ်ပါတယ် Windows 7ဆိုရင်လည်းအဲ Windows 7ရဲ့ interface ပုံစံရှိမှာပေါ့နော်ဒါပေမဲ့အရင်ရောမကွာပါဘူးအာနည်းနည်းအနေထားလေးနဲ့ပြီးတော့ icon arrangement လေးတွေနည်းနည်းလေးကွာမယ်အဲ့ဒါပါအဲ့တော့ဒီမှာဆိုလို့ရှိရင်ကြည့်ကြည့်ပါအဲ့တော့သူ့ကိုဒီမှာစပြီးသုံးမယ်ဆိုရင်ဒီမှာဒီနားလေးက icon ကကြတော့ start menu ဖြစ်ပါတယ်အဲ window 10နေဆိုရင်ဒီနောက်မှာ search bar ပါပါတယ်ပါတာဖြစ်တဲ့အတွက် step menu ထိသွားနေကြမလို့ပဲねဒီကနေခုန control panel ကိုတားခြင်းနေဆိုရင်တန်းပြီးတော့ရိုက်သွားလို့ရတယ် control panel ပါเนาะ control panel လို့ရိုက်လိုက်တာနဲ့ control panel ရဲ့ icon လေးကြလာမယ် icon ကိုတန်းပြီးတော့ဝင်သွားလို့ရမှာเนาะပြီးတော့ဒီမှာtask view ဆိုတာကြာကိုဘယ် application တွေတုံးထားလဲပေါ့เนาะအဲ့ဒါတွေအကုန်လုံးကိုကြည့်လို့ရတယ်ဒီမှာ task view ရှိတယ်ပြီးတော့ဒီမှာဆိုရင်Chrome လည်းတုံးထားတယ် notebook လည်းတုံးထားတယ်ဘောနော်ဒီမှာ mail လည်းတုံးထားတယ်ဆိုတော့ဒီကိုဖွင့်တာတိကျတာတော့ဒီချင်း slide show ကလေ window ဆိုတဲ့တစ်ခုပဲပေါ်နေတာလားယင် teacher ပြောနေတာတွေဟိုဘက်ကိုရောက်သွားတော့ကျွန်တော်တို့နောက်ထပ် slide တွေကိုမမြင်ရလို့ပါ teacher window ကဘယ် window ပေါ့ဟိုပုံကအချမ်းလေးပေါ်နေတာ teacher အချမ်းတစ်ချမ်းလေး window တန်းဆိုတဲ့ပုံလေးတစ်ပုံပဲပေါ်နေပါတယ် teacher အမှန်လေအချမ်းပဲဟုတ်အဲ့တော့အခုပြောပြီးခဏလေးနော်ကြည့်ပေးမယ်ဟုတ်ကဲ့ဟေးခဏလေးနော် stop share လုပ်ပြီးပြန် share လိုက်ပါမယ် sorry ပါမတိလိုက်လို့နော်ဟုတ်ကဲ့ဒီချိန်ဒီချိန်ဟုတ်ကဲ့ပါ stop share လေးလုပ်လိုက်မယ်မြင်ရမှလို့လေပြောနေတာခဏလေးဟုတ်ကဲ့အခုကတကယ်တော့ဒါပေါ့နော်အခုကိုမြင်ရလားမသိဘူး window desktop ဆိုတော့ဟုတ် slide ကိုလည်းမြင်ရပါမယ်။ဟုတ်ကဲ့ရှင့်မြင်ရပါပြီရှင့်။ဟုတ်မြင်ရပြီနော်။ဟုတ်ကဲ့ဟုတ်ကဲ့ပါရှင့်။ Sorry အဲ့ဆိုရင်ရှင်းရတာလေးနည်းနည်းပြန်ပြောပေးမယ်နော်။ကျေးဇူးတင်ပါတယ်ဒီရှင့်။ဟုတ်ကဲ့ဟုတ်ကဲ့တကယ်လို့အဆင်မပြေရရှင့်ရတယ်အမှန်နာပါနဲ့ပြောလိုက်ပါနော်။ဘာလို့ဆိုဒီမားလေးအဲ့ screen ကျမတင်နေတဲ့ဟာကိုကြည့်လို့ရှင့်အခုဟိုဆရာဆရာမတို့မြင်နေရတဲ့ဟာကိုမမြင်ရတော့ဘူးအဲ့လိုမျိုးဖြစ်နေတော့ alternate ဖြစ်နေရောလေနော်။ဟုတ်ကဲ့ပါဒီချင်းအမနာပါနဲ့ဟိုကတခုအစင်မပြရရှင်လှမ်းတာပြောလိုက်ပါနော်မီတင်နဲ့ဆရာမတွေကဆရာဆရာမတွေကပြောပေးပါနော်ဟုတ်ကဲ့ပါရှင်ကျေးဇူးပါရှင်ဟုတ်ကဲ့အဲ့ဆိုခုနကဟာလေးကိုနည်းနည်းပြန်ပြောမယ်ဘာလို့မမြင်မဲပြောလိုက်ရတော့ဘာမှဘာပြောနေမှသိမှာမဟုတ်ဘူးနော်ဟုတ်ကဲ့ပါရှင်ဟုတ်အဲ့တော့ခုနကပြောနေတာကဒီနေရာပါနော်အဲ window 10ဆိုတာလေးတွေ့ရပါသလားရှင်ဟုတ်ကဲ့တွေ့ရပါပြီဒီချေဟုတ်ပြီနော်ဟုတ်ကဲ့ဒီချေတွေ့ရပါပြီဒီ system information ဖတ်တာလေးကိုတစ်ခေါက်ပြန်ပြောပြခြင်းနဲ့ခုန slide share တာနည်းနည်းအဆင်မပြေဖြစ်သွားလို့လေနော်ဟုတ်ကဲ့ပါဒီမှာ system information ကိုဖတ်တဲ့အခါကြာလို့ရှိရင်ခုနကပြောသလိုဒီမှာရှိတဲ့အဲ window 10သမားတွေကကြာတော့ဒီ search box လေးမှာလေ
control panel လို့ ရိုက်လိုက်လို့ရှိရင်တွေ့ရလိမ့်မယ် control panel icon လေးအဲ့ထဲဝင်သွားလိုက်ဝင်သွားပြီးရင် system ဆိုတာလေးကိုရွေးလိုက်ရွေးလိုက်လို့ရှိရင်ဒီကိုရောက်လာမှာပေါ့နော်ဒါ window 10 window 7တမားရာကြတော့သူ့မှာ startup ဆိုတဲ့ icon လေးရှိရယ်သူ icon လေးပဲနည်းနည်းกว่าရယ် step menu ကกว่าရယ်ပေါ့နော်အဲ့ step menu မှာလဲသူ့မှာ search box ရှိတယ်သူကဟို startup လို့ပြောလိုက်တာနဲ့ menu floor ဆိုတက်လာမယ်အဲ့မှာရိုက်ပြီးတော့ထည့်လို့ရတယ် control panel နဲ့အဲ့ထဲကမှ system ဆိုတာရွေးရမှာနော်အဲ့ဒါအဲ့တော့ဒီတဲကိုရောက်သွားပြီဆိုလို့ရှိရင်ဒီမှာရှိရဲ့ system information ပေါ့နော်အဲ့မှာ processor ကိုကြည့်ပါအာပြီးလို့တကယ်လို့ computer သုံးနေကြဆရာဆရာမရေနောက်ကျရင်ဖတ်ကြည့်ပါကိုယ့်ရဲ့ system ရဲ့ specification ကဘာလဲဆိုတာပေါ့နော်ကြည့်လို့ရတယ်အမ်ဒီမှာဆိုရင်အပေါ်ဆုံးကနေစပြီးဖတ်ကြည့်မယ်ဆို Windows 10 Pro ပေါ့နော်ဒါက Windows version မှာဖြစ်ပါတယ်အဲတကယ်လို့ Windows 7ဆိုလဲ Windows 7 Edition စသဖြင့်ပေါ့နော်သူကဒီ Windows ရဲ့ information ကိုတွေ့ရမယ်ပြီးတော့ဒီအနီဘောက်ထဲမှာတွေ့ရတာကကြတော့ system information ဖြစ်ပါတယ်အဲထဲမှာ processor အဲ့ဒါကအရင်နေ့ကသင်ခဲ့တဲ့ CPU ပါ CPU central processing unit ရဲ့ information ဖြစ်ပါတယ်အာဒီ computer မှာဆိုရင် core i3 ပေါ့နော်အာရှိလိမ့်မယ် core i5 core i7 နော်အဲဒါမှမဟုတ် core 20နော်အဲ့ဒါမျိုးတွေလည်းရှိတယ်တချို့ကတော့ Pandian ဆိုတာတွေလည်းရှိတယ်အဲ့ဒါမျိုးတွေရှိတယ်ဒီအဲ့လိုမျိုးစားဆိုတာတဲ့အနောက်က Gigahertz ဆိုတဲ့အရှိရာ number လေးပေါ့နော် 1.9 Gigahertz အဲ့ဒါလေးကိုအဓိကကြည့်ရမှာဖြစ်ပါတယ်အဲ့ဒီဟာကဘာလဲဆိုတော့ခုနတော့ပြောခဲ့သလိုsoftware ပဲဖြစ်ဖြစ်Windows 10နဲ့ application operating systemoperating system တင်ဖို့ပဲဖြစ်ဖြစ်ဒါမို့ရင် application software တွေတင်ဖို့ပဲဖြစ်ဖြစ်အဲ့ဒီ processor speed ကရေးကြီးတယ်ပေါ့နော်သူက system requirement ကြာရင်အဲ့ကောင်တောင်းပါပေါ့နော်အနည်းဆုံးတော့ 1 GHz ရှိရမယ်စသဖြင့်တောင်းပါဆိုတော့ကိုယ့် computer မှာဘယ်လောက်ရှိလဲကြည့်ရမယ်ပြီးရင် install memory ကကြာတော့ 4 GB လို့ပြောတော့နော် system type က 64 bit အဲ့တော့ဆရာဆရာတို့တွေမှာ 32 bit ရှိနေရဲဆိုလဲရပါတယ် 32 bit အမျိုးအစားတွေလည်းရှိရအောင်နော် 32 bit အဲ့ခါကြလို့ရှိရင်ကတော့ software ဝယ်တဲ့ခါကြရင်တစ်ခါရဲပြောရမှာပေါ့နော်အဲ 32 bit ပေါ်မှာတင် run လို့ရမယ် memory ကတော့ဘယ်လောက်ပဲရှိရဲစသဖြင့်အဲ့လိုမျိုးပြောပြီးတော့မှဝယ်ရင်ဟိုကိုယ့် computer နဲ့တကယ်ကိုကိုက်မယ် run ပြီးတော့တင်ပြီးသုံးလို့ရမယ် application software ကိုအတိအကျရမှာပေါ့နော်ဒီလိုတွေမသိဘူးဆိုလို့ရှိရင်ကတော့သွားဝယ်တယ်ပေါ့နော် officeapplication ပေးပါတော့ဝယ်တယ်။ကိုကဒီဟာတွေကိုနားမလည်ဘူးဆိုတဲ့အခါကျတော့ကိုကပေးလိုက်တာပဲယူလာတာပေါ့နော်။ပြီးရင်တင်ကြည့်တယ်အဆင်မပြေဘူး။အဲ့ဒါမျိုးတွေဖြစ်တယ်။အဲ့ဒါကျတော့ဒီ system ကို system information ကိုမသိတဲ့အခါကျတော့ရမ်းပြီးတော့ဝယ်လိုက်ရတာဖြစ်သွားတာပေါ့နော်။အဲ့ဒါမျိုးကြောင့်ပါ။နောက်တစ်ခုဒီမှာကြည့်စီဒါကြတော့ Windows 7ပါ။ Windows 7ဒီမှာဆိုရင် Windows 7 Professional နဲ့and that to our service pack 1ရှိပါတယ်ဒီ service လည်းအများကြီးဟော service pack အမျိုးအစားတွေလည်းပွဲတာရှိသေးတယ် Windows 7မှာလीနောက်ပြီးတော့ကြားမှာ Windows 8ဆိုတာလည်းရှိသေးရအောင်เนาะ Windows 8လည်းတချို့သုံးနေကြတာရှိလို့မယ်အဲ့ဒါလေးရှိမယ်ပြီးရင်တော့ဒီမှာ system information system information မှာ processor ကဒီမှာဆိုရင် core 20เนาะပြီးတော့ speed က 2.2 GHz เนาะmemory က 4 gig system type က 64 bit နော်ဒါဒီမှာဆိုလို့ရှင်ဒါ Windows 7ရဲ့information Windows 7မှာရှိရဲ့ information ပေါ့နော်အဲ့တော့ဒီ Windows 7 computer ကိုဆိုကြပါဆိုတော့ဆရာဆရာမတို့မှာရှိရာ Windows 7တင်ထားတာ Windows ဒီလို computer မျိုးစားပေါ့Windows 10တင်ခြင်းလဲဆိုပါတော့Windows 10တင်ခြင်းနဲ့ဆိုရင်အရင်ဆုံးကိုယ့်ရဲ့system information ကိုအရင်ဖတ်ပါအဲ့တော့ဒီဟာကိုဥပမာပေါ့နော်ဒီဓာတ်ကြီးကိုဖတ်ကြည့်လိုက်တော့ဟုတ်ပြီ CPU က 2.2 ရှိရယ် memory က 4 gig system type က 64 bit ပေါ့နော်ဒါကိုယ့် computer မှာရှိရအဲ့တော့ကို Windows 10တင်ခြင်းနဲ့ဆိုရင် internet မှာလည်းရှာလို့ရပါတယ် system requirements for Windows 10လို့ရှာကြည့်လိုက်ရှာကြည့်လိုက်ရင်သူကပြောပါမယ်Windows 10တင်ဖို့အတွက် minimum requirements ကဒါတွေလိုပါမယ်လို့သူကပြောမှာပေါ့နော်ပြောတော့ဒီမှာကြည့်စရာ processor 1 gig 1 gig ဆိုတာ okay လေးเนาะခုန Windows 7 computer က 2.2 ဖြစ်တဲ့အခါကျတော့ okay တယ်အဲ RAM ကလည်း1 gig ပဲလို့တာအာ1 gig ဆိုတာ 32 bit အတွက်ပေါ့နော် 32 bit Windows 10 32 bit operating system သုံးမယ်ဆိုရင် 1 gig လောက်ရှိရင်ရတယ်ပေါ့နော်
64 bit ဆိုရင်တော့2 gig ပေါ့နော်အဲ့တော့ခုနကဒီ Windows 10 computer မှာဆိုရင် Windows 7 computer မှာ Windows 10ကောင်းကောင်းတင်လို့ရတယ်ဘာလို့လဲ CPU က 2.2 ဖြစ်နေရဲ့ memory ကလည်း 4 gig ပေါ့နော်ဒီမှာဆိုရင်ဘာမျိုးစတင်လို့ရလဲဆိုရင် 64 bit Windows 10ကိုတင်လို့ရတယ်ဗောနော် 64 bit operating system Windows 10ကိုဒီ computer မှာတင်လို့ရတယ်နော်အဲ့ဒါလေးကိုတစ်ချက်ကြည့်ရမယ်အဲ့ဒါကြောင့်မလို့ဒီဟာလေးတွေကတိထားလို့ရှင်ဟိုကိုကွန်ပျူတာကိုနဲ့အစင်ပြေမဲ့ window အစင်ပြေမဲ့ application ကိုကျွေးပြီးတော့တစ်ခါတည်းတင်လို့ရတာပေါ့နော်အဲ့လိုမတိဘူးဆိုလို့ရှင်ညာတစ်ခါလေးကြာရင်တင်လိုက်တဲ့အစင်မပြေဘူးပြန်ချပေါ့နော်ပြန်ပြီးတော့ uninstall လုပ်ပြီးတော့နောက်တစ်ခွေကိုတင်ကြည့်ပေါ့အဲ့လိုတွေဖြစ်နေမှာပေါ့နော်အာတိတယ်ဆိုလို့ရှင်တစ်ခါတည်းသူနဲ့ကြိုက်မဲ့ဟာကိုတစ်ခါရေးကျွေးပြီးတော့တန်းပြီးတော့ထည့်လို့ရတာပေါ့နော် install လုပ်လို့ရတာနောက်ပြီးတော့ဒီမှာအာ office ပေါ့နော်ဒါ office application ပေါ့နော် office application ဆိုတာခုနပြောရဲ word powerpoint excel တွေပါတယ် microsoft office application တစ်ဆက်လုံးပေါ့နော်တွင်းကျင်တာအဲ့ဒါကိုတွင်းကျင်နေဆိုရင်သူ့ရဲ့ system requirement ရှိပါတယ်ပြီးတော့ software ခွေတွေဝယ်လို့ရှိရင် software ခွေတွေမှာပါတယ် system requirements လေဘလောက်လိုတယ်ဆိုတာပါပြီးသားအဲ့ဒါလေးကိုဖတ်ပြီးတော့ကိုယ်ကွန်ပျူတာနဲ့ကြိုက်လာဆိုတာအရင်ကြည့်ပြီးတော့မှ install လုပ်ရင်အဲကွန်ပျူတာကအာဒီအထဲမှာရှိတဲ့ hardware တွေလည်းအဆင်ပြေပြေအလုပ်လုပ်မယ်ပေါ့နော်အဲကောင်းနောက်ပြီးတော့ဒီမှာဒါဆိုရင် 1.6 ဆိုတော့ခုနကွန်ပျူတာနှလုံးလုံးမှာတင်လို့ရတယ်နော်ပထမတစ်လုံးက 1.9 ရှိတာဒုတိယတစ်လုံးက 2.2 ရှိတာဖြစ်တဲ့အတွက်ဒီပြီးခဲ့တဲ့နှလုံးလုံးမှာဒီ office ကထည့်လို့ရတယ် 4GB ပြီးတော့ hard drive ကလည်း 4GB ပါเนาะတကယ်လို့ hard drive ကိုကြာတော့အဲဒီမှာပေါ့เนาะဒီ computer ထဲမှာရှိတဲ့ဒီနေရာကနေတွားပြီးတော့ဖတ်ရမယ်အဲ Windows 10ဆိုလို့ရှိရင် this PC ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ရင်ဒီမှာအဲ win ဒီ application software တွေတင်မယ် Windows နဲ့ပတ်သက်တာတွေတင်မယ်ဆိုရင် C drive မှာရှိရ space ကအဓိကပါเนาะအဲ့တော့ C ဆိုတဲ့ Windows C ဆိုတဲ့နေရာလေးကိုဖတ်ရမှာဖြစ်တယ်အဲ့မှာကြည့်ကြည့်ပါဒီမှာဆိုရင်အဲ 356GB ကြီအောင်ရှိရဆိုတော့ဒီမှာ ASCC ရရလေနော်ခါကြရင်ဒီနေရာကြီးမှာရဲတော့ပြီးတော့လေအာ space ကမလောက်တော့ဘူးအဲ့လိုမျိုးဖြစ်နေတာ not enough space ဆိုရင်ဒါဘာလောက်အောင်မလဲဆိုတော့တချို့မလိုအပ်တဲ့ file တွေကိုနည်းနည်းရှင်းရမယ်မဟုတ်ရင်လည်းတနေရာမှာပေါ့နော်အာကိုယ့်ရဲ့ external hard drive ထဲမှာပဲဖြစ်ပြောင်းသိမ်းပြီးတော့ဒီနေရာလေးကိုလွတ်အောင်အာတက်နိုင်ကြီးချောင်းချောင်းချီချီလေးဖြစ်အောင်ပေါ့နော်အာ space များများလေးခြံထားရင်ပို့ပြီးတော့ကောင်းတယ်အထူးသဖြင့်ဒီ C drive ကိုအာ space များများလေးခြံထားပေးပါအဲ D drive ထဲမှာလည်းဘာလို့တချို့ computer တွေကကြတော့ partition ပေါ့နော်အဲ့လိုအကန့်နေမခွဲတော့ဘူး C ထဲမှာပဲအကုန်လုံးအာ window ရဲ့ information တွေရော personal data တွေရောတိမ်းတာတွေလည်းရှိတယ်အဲ့အဲ့အမျိုးကြီးလည်းရှိတယ်။ဒါပေမဲ့ညာတော့အပြင်တော့ကွန်ပျူတာတွေမှာတော့အာနှစ်ခန်းရှိတာပေါ့နော်။ C နဲ့ D ဆိုပြီးရှိရယ်။ C မှာကျတော့ system information တွေ window နဲ့ပတ်သက်တာတွေအဲ့ဒါတွေ software နဲ့ပတ်သက်တဲ့ information တွေထားလေးရှိတယ်။ D မှာကျတော့ personal information တွေပေါ့နော်။ကိုယ့်ရဲ့ရုံးသုံးအိမ်သုံး file တွေအကုန်လုံးကို D ထဲမှာပဲတင်ပေါ့နော်။အဲ့အမျိုးဖြစ်တယ်။ဒီနေရာမှာရှိတဲ့ space ကိုဖတ်ရမှာပါ။ hard drive space ကိုကြည့်ချင်လို့ရှိရင်အဲ့တော့ 4GB လိုတာပေါ့ဒီ 4GB ဆိုတာက minimum requirements ဖြစ်ပါတယ်အဲ့တော့အဲ့ထက်များများချောင်ချောင်ရှိရှိချီအဲချောင်ဟိုများများနေရာရှိလို့ရှိရင်ပို့ပြီးတော့အဆင်ပြေရပါဘောเนาะအဲ့တော့နောက်ပြီးတော့ graphic card ပေါ့ graphic card ကကြတော့နောက်တနေရာညာမှာပြနော်အဲ့ဟာ graphic card ရှိမယ်ပြီးတော့ resolution ကပုံမှန်ကွန်ပျူတာတွေဆိုလို့ရှိရင်အမ်ဒီ1280ပေါ့နော်ရှိရအခုနောက်ပိုင်းဆို1920ကြတော့ဒီ1920ဆိုအရင်အကြီးတွေပေါ့နော်ကွန်ပျူတာ desktop ကွန်ပျူတာတွေဆို like 1920ရှိရတချို့အရဆို2000ကျော်အထိရှိရလဲရှိရအဲ့တော့ screen resolution ကိုကြည့်လို့ရတယ်ဒီဟာတွေပြည့်စုံတယ်ဆိုလို့ရှင်တော့ office ကိုတင်လို့ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့အရှိမတော်က CPU ဆိုပါလဲ RAM ဆိုပါလဲဆိုတာလေးနည်းနည်းလေးပြောပြခဲ့တာပါဒီဟာလေးတွေတိလို့ရှင်ကြတော့ပို့ပြီးတော့အဆင်ပြေပြေသုံးနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ desktop လေးအကြောင်းပြောခြင်းလို့ပေါ့နော်ဒီမှာ desktop ဒ
ီကဒီ desktop ကကြတော့ window 10မှာရှိတဲ့ desktop အမျိုးအစားဖြစ်ပါတယ် desktop appearance ပေါ့နော် desktop interface ဖြစ်တယ် windows 7သမားတွေဆိုလို့ရှိရင်နည်းနည်းလေးပြောင်းနေလိမ့်မယ်နော် icon လေးတွေရဲ့ပြီးတော့ဒီမှာရှိတဲ့ task bar ပုံစံလေးတွေရဲ့အနည်းငယ်ပြောင်းနေလိမ့်မယ်အဲ့ဒါလေးပဲကောင်းပါတယ်အဲ့ဒါခုနကတော့ပြောခဲ့တဲ့ဒါ startup menu ပေါ့နော်သူ့ကိုနှိပ်လိုက်လို့ရှိရင်ဒီမှာတခြား menu လေးတခြားသုံးလို့ရမယ်menu တွေထပ်ပြီးရှိလာမှာပေါ့နော်ပြီးတော့ window 10 ကရမ်းကောင်းတာကတော့ဒီထဲကိုတွားနေကြရမလို့တနေရာတွားချင်ဒီမှာ search box မှာရိုက်ထည့်လိုက်ရင်ရတာပေါ့နော်ပြီးတော့ကိုဖွင့်ထားသမျှ application တွေက task bar မှာတန်းစီပြီးတော့ပေါ်နေမှာဖြစ်တယ်ပြီးတော့ဒီဘက်မှာ system tray တွေရှိရပါတော့ date တွေပြီးတော့ဒီမှာpower ဒီ battery နဲ့ပတ်သက်တာပေါ့နော် power joy on ထားလားဒါမှမဟုတ် battery နဲ့သုံးနေရလားစသဖြင့်ပေါ့နော်အဲ့ဒါလေးရှိတယ်အဲ့တော့ဒီမှာတစ်ခုပြောချင်တာဒီ window ပေါ်မှာပေါ့နော်ဒီ desktop ပေါ်ကိုကြည့်လိုက်တာ ਨੇ တချို့တွေဆိုရင်တွေ့ပါလိမ့်မယ် desktop ပေါ်မှာပဲပြန်ကျဲပြီးတော့လေ file တွေရှိနေတာလည်းရှိတာပေါ့ဒါကတော့ဒီမှာဘာမှမရှိဘူးဒီ desktop မှာအဲ့မှာဒီမှာကြည့်ကြည့်ပါ icon လေးတွေတွေ့ပါလိမ့်မယ်အဲ့ဒီ icon လေးတွေမှာအောက်နားလေးမှာမြားဒီမှာပေါ့နော်မြားတူလေးတွေ့လားမြားတူလေးပေါ်ထိုးထားတဲ့ icon လေးရှိပါတယ်ဒီမှာကြည့်ကြည့်ပါ acrobat reader dc လေးရောက် sketch up เนาะတွေ့လားဒါတွေအကုန်လုံးဒီမှာရှိသမျှ icon လေးတွေတွေ့ပါလိမ့်မယ်အဲ့ဒီလို icon မျိုးစားကိုတော့ shortcut လို့ခေါ်ပါတယ် shortcut icon ဘာလို့ shortcut icon ထားတာလဲဆိုရင်ဒီ application တွေကကိုယ့်အတွက်နေတူကသုံးနေကြဆိုရင်ဒီဟာလေးကိုတစ်ချက်ပဲဒီကောင်လေးကို double click လိုက်တာနဲ့အဲ့ဒီ application ကပွင့်လာမှာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ကကြတော့ခုနကလို step bar ကိုတွား application ကိုတွားပြီးလို့ရှင် idea မှာတကယ်လို့ office တွေဆိုရင် office ကိုနှိပ်ပြီးတော့မှ idea word ကိုနှိပ်ဆိုတော့ clickable click တွေကသုံးလေးချက်လောက်တော့မှသာပွင့်လာမှာနော်အဲ့လိုမဖြစ်ခြင်းဘူးကိုကဒီ Chrome browser ဆိုလဲနေတိုင်းသုံးနေရဆိုရင် window ပေါ်မှာ shortcut အနေနဲ့ထားလို့ရတယ်ထားပြီးတော့မှဒီကောင်ကို double click လိုက်တာနဲ့တန်းပြီးတော့သုံးလို့ရမှာပေါ့နော်အဲ့ဒီ shortcut icon လေးဖြစ်တယ်အဲ့တော့ desktop ပေါ်မှာပြီးရင်ဆရာကျောင်းတို့လည်းကြည့်ကြည့်ပါ desktop ပေါ်မှာ icon မျိုးစားတွေအများကြီးရှိတာနော်ဒီကျွန်မဒီဟာကတော့ window နဲ့နည်းနည်းလေးကွာနေလို့ဆိုတော့အဲ့ဒီမှာပဲပြလိုက်နော်ဟုတ်ပြီအဲ့တော့ icon လို့ပြောလို့ရှိရင်ခုနကတွေ့ခဲ့တဲ့ icon တွေမှာဒီမှာထူးခြားတာတွေ့ပါလိမ့်မယ် icon မျိုးစားလေးတွေပေါ်မှာမှအောက်နားလေးမှာမြားလေးထိုးတာပေါ့နော်အဲ့မြားလေးပါတာကြတော့ shortcut icon ဖြစ်တယ်အဲ့တော့ဆရာကျောင်းမတို့တဲမှာတွေ့လိမ့်မယ်ဒီလိုမျိုးအဝါရောင် icon လေးတွေလည်းတွေ့မှာပေါ့နော်အဝါရောင်လေးတွေလေအဲ့ဒါလေးတွေကကြတော့ folder ဖြစ်ပါတယ်နော် folder ဒီလိုမျိုးလေအဝါရောင်ဒါက window မျိုးစားပေါ်မူတည်ပြီးပုံစံလေးကိုကြွားလိုက်မယ်ဒါက window 10မို့လို့ window 7ဆိုအလဲလေနော်အလဲfolder ကကြတော့ကန်ဟိုပါဒီအလဲပုံစံလေးဒီလိုမျိုးထောင်လည်းမဟုတ်ဘူးလေ portrait မဟုတ် landscape ပုံစံမျိုးလေးတွေ့လိုက်မယ်ဒီလို icon အဝါလေးတွေတွေ့လိုက်မယ်ဒါကကြတော့ folder လို့ခေါ်ပါတယ် folder ကဘာလဲဆိုရင် groups of files ဟုတ်တယ်နော် file တွေကို define ခြင်းစီဒီတိုင်းပြစ်ထည့်တာလို့ရှိရင် desktop ပေါ်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့ D drive ထဲမှာပဲဖြစ်ဖြစ်မွှားစာတွေတက်ပြီးတော့လေရှားရတာခတ်နေမှာပေါ့အဲကြတော့အမျိုးအစားတူလေးတွေက file တွေအကုန်လုံးကိုအုပ်စုလေးတွေနဲ့ခွဲပြီးတော့တင်ထားလို့ရပါတယ်ဒီမှာဆိုရင်ဒါဆိုရင် project file တွေကိုဒီထဲမှာတင်တယ် print ထုတ်ရမှာတွေဒီထဲမှာတင်မယ်တခြားတူလီမိုလီတွေကို others ထဲမှာတင်မယ်ပေါ့နော်အဲ့လိုမျိုးခွဲပြီးတော့တင်ထားလို့ရတယ်အဲ့ဒီ folder ကို double click ပြီးဖွင့်ကြည့်လိုက်လို့ရှိရင်ဒီမှာ file တွေထပ်ထွက်လာပါမယ်နော်အဲ့မှာအခုဆိုရင် access ဆိုတဲ့ folder လေးကိုဖွင့်ထားတာဖြစ်ပါတယ်ဖြစ်တော့ဒီမှာ file တွေကိုထပ်ပြီးတော့တွေ့ရပါတယ်နော် file မှာကြည့်ကြည့်လိုက်ပါ file တွေမှာလည်း icon လေးတွေထပ်ပြီးတော့ကွဲပါတယ် icon ဆိုတာအရှိမရှိတဲ့ဒီသင်္ကေတဒီမှာရှိတဲ့ပုံသေးသေးလေးတွေကိုပြောနေရပါနော်အဲ့မှာဆိုရင်တွေ့လား excel ဆိုရင်လည်း excel ရဲ့ icon ရှိပါတယ် word ကWhat icon, PowerPoint က PowerPoint icon, Task ဆိုရင် Task icon ပေါ့နော်ဒီမှာ zip ပုံစံလေးနဲ့တွေ့လိမ့်မယ်အဲ့ဒီ icon လေးကတော့ folder မှာမှ zip ပေါ့နော် zip folder ဖြစ်ပါတယ်အဲ folder ပဲဒါပေမဲ့သူ့ကိုမလုပ်ထားရလဲဆိုရင် compress လုပ်ထားတာအဲ Taman folder ကြီးကိုပဲ compress လုပ်ထားတဲ့
folder လုတ်ထားတဲ့ file မျိုးစာကြတော့ zip file လို့ပြောပါတယ်အဲ့မှာမှာတခါလေးဆရာဆရာမတို့တွေ့ဘူးလိမ့်မယ် raw file ဆိုတာလည်းရှိပါတယ် .raw အတူတူပါပဲ zip လည်းလုတ်လို့ရတယ် raw လည်းလုတ်လို့ရတယ်ပေါ့နော်ဒါကြတော့လေရာလဲလုပ်လို့ရတယ်เนาะဒါကြတော့လေဒီ zip ထဲမှာကြတော့ဘာတွေပါထည့်လို့ရလဲဆိုတော့ folder တွေလည်းထည့်လို့ရတယ် file တွေလည်းထည့်လို့ရတယ်เนาะအဲတခါလေးကြာရင်ဆိုကြပါဆိုဆရာဆရာမတို့ကအဲဒီမှာရှိသမျှ folder 5ခုလုံးကိုတခြားလူစီကို share ရမှာပေါ့เนาะ share တဲ့အခါကြာရင်ဘယ်လိုဖြစ်မလဲဆိုတော့แชร์ได้ขาจ่ายเองဥမာထားပါတော့ဒီမှာ excel file တစ်ဖိုင်ကိုแชร์မယ်แชร์မယ်ဆိုရင် email ကနေပို့မယ်ဆိုရင် attach လုပ်လိုက်ရုံပဲဗောနော် excel ကိုပဲ attach လုပ်လိုက်အဲ့လိုမဟုတ်ဘူးဒီမှာရှိတဲ့ file 4 file လုံးပို့ရမှာဗောနော်အဲ့ဆိုရင်ဘာလုပ်ရမလဲဆိုရင် folder တစ်ခုစောက်စောက်ပြီးွားရင်အဲ့4 file လုံးကိုအဲ့ folder ထဲမှာထည့်ဒါမဲ့အဲ့လိုထည့်တဲ့ခါကျရင် email မှာ attach တွဲတဲ့ခါကျရင် folder ကိုတွဲလို့မရဘူးလေနော်မရတော့ဘာလုပ်ရလဲဆိုရင်အဲ့ folder ကို zip အနေနဲ့ file တစ်ခုလုတ်လိုက်ရတယ်။အဲ့လို zip ထားပြီးပြီဆိုလို့ရှိရင်တော့အဲ့မှာ attach တွဲတဲ့အခါမှာ zip ကိုတွဲလိုက်လို့ရတယ်။နော်။အဲ့ဒါကြောင့်အဲ့လိုမျိုးချိန်ကြရင် zip လုတ်ဖို့လိုရောနော်။အဲ့လိုမျိုးစားလေးထပ်ပြီးတော့ क्वे ။အဲ့တော့ခုနကပြောတဲ့ shortcut icon တွေရှိတယ် folder ရှိတယ် folder ထဲမှာမှ file တွေရှိတယ်ပေါ့နော်။အဲ့ဒီ folder တွေကိုမှထပ်ပြီး compress လုပ်ခြင်းမလုပ်လို့ရသေးလဲဆိုရင် zip လုတ်လို့ရသေးတယ်။နော်။အဲ့ဒါလေးရှိမယ်။အဲ့တော့ခုနကတော့ folder တွေထဲမှာ file တွေတွေ့ခဲ့တယ်ပေါ့နော်အဲဒီမှာ excel ဆိုရင် excel word ဆိုရင် word ပုံစံလေးပေါ့နော်အဲ့လိုမျိုးတွေဖြစ်တယ်ဆိုတဲ့အခါဘာလုပ်ထားတာလဲဆိုရင်အဲ့ဒီ file တွေပါလဲ file မျိုးစားတွေကွဲဖို့ရာသူ့မှာလဲ file type ပေါ့နော် file မျိုးစားတွေကိုခွဲဖို့အနောက်က extension လေးတွေကွဲပါတယ်ဆိုတော့ excel file ဆိုလို့ရှိရင်အနောက်က excel xx ပေါ့နော်အဲ့လိုတွေ့ရလိမ့်မယ်အဲ့တော့ဆရာဆရာမတို့တန်းမှာအဲဖွင့်ကြည့်လိုက်လို့ excel file က icon လေးကတော့မြင်နေရပါတော့နော်တချို့တွေ extension ကိုမမြင်ရဘူးဆိုတာကမမြင်ရတဲ့ computer တွေလည်းရှိရပါဆိုအနောက်မှာ hidden လုပ်ထားလို့ရတာကိုဒီ excel ဟိုအဲ့လိုမမြင်ရအောင်ဆိုရင်ရတယ်သူ့ရဲ့ဒီ excel file ပေါ့နော်ခုနကပြောခဲ့တဲ့ excel file လေးပေါ်မှာ right click ထားလိုက်ပြီးွားလို့ရှိရင်အဲ့မှာ properties ဆိုတာလေးနှိပ်ကြည့်လိုက်ပါအဲ့တော့ရဲ့properties ကိုအကုန်ဖတ်လို့ရတယ်ပေါ့နော်။ဘာ file မျိုးစားလဲဘယ်လို application နဲ့ပဲဖွင့်လို့ရတာလဲပေါ့နော်။ဒီမှာဆိုရင် types of file က excel ပါ။အဲ open with excel လို့သူပြောပြီးသားပါ။ excel နဲ့ပဲဖွင့်လို့ရပါတယ်။ဘယ်ထဲမှာရှိရဲ့ file လဲဆိုရင်ခုနပြောခဲ့တဲ့အဲ app drive ထဲမှာရှိရဲ့ asset ဆိုတဲ့ folder အောက်မှာရှိတယ်။နော်။တခါရဲဖတ်လို့ရတယ်။ size ကဘယ်လောက်ရှိလဲ။ဒီမှာ 6KB ရှိတယ်။အဲ actual ကကြတော့8 kilobyte ရှိတယ်ဒါကြ disk ပေါ်မှာပေါ့နော်သူကအဲဒီ size ကဘာလဲဆိုရင်တကယ် file size ပါတကယ်လို့တခြားလူတယောက်ကိုအဲ mail နဲ့ attach လုပ်တဲ့ခါကျရင်ဒီ size ကိုတွေ့ရမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီ file ကိုကိုယ့်ရဲ့အဲ hard disk ထဲမှာတိမ့်မယ်ဆိုရင်တော့8 kilobyte နေရာယူပဲပေါ့နော်အဲ့ဒါလေးရှိနောက်ပြီးတော့ဘယ်တော့ကလုတ်ခဲ့ရလဲ modify ဘယ်တော့ကပြင်ခဲ့တာလဲပေါ့နော်ဒါမျိုးတွေအကုန်လုံးဖတ်လို့ရပါတယ်ဒါက file ရဲ့ properties ကိုအနောက်ကနေဖတ်ကြည့်ရဖြစ်ပါတယ်ဖတ်လို့ရတယ်အဲ့တော့ file name file name မှာသူ့ရဲ့ extension ရှိပါတယ်အဲ့ဒီ extension ပေါ်မူတည်ပြီးတော့မှ file မျိုးစားတွေကွဲတာပေါ့နော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့လေ့လာမယ် Microsoft Word မှာဆိုလို့ရှိရင် .docx ပေါ့နော်အဲ့တော့အရင်တော့ဆိုတာ2003 Microsoft Word version 2003နဲ့အရှိရပါတော့ Docs 98အဲ့လိုမျိုးအဟောင်းတွေမှာကြတော့ Office application အဟောင်းတွေကကြတော့ .doc နဲ့ထွက်တာပါနော် .doc ဒါပေမဲ့နောက်ပိုင်း version တွေမှာကြတော့ .docx ရှိမယ်ပြီးတော့ ebook လို့ပြောကြတဲ့အဲဟိုစာအုပ်တွေပါနော်ဒီ online ကနေယူခဲ့တဲ့စာအုပ်တွေအဲ့ဒါတွေကကြတော့ PDF ပေါ့နော် PDF လေးရှိရဲ့ excel file ဆိုရင် excel x8 သူလဲအဲ့လိုပဲအရင်တော့ version အဟောင်းနေရ xls နောက်ပိုင်းဟာဒီမှာ x လေးပါတယ်ဗောနော် powerpoint ဆိုရင် ppt အဲနောက်ပိုင်း version နေရ pptx အဲ test file ဆိုရင်တော့ .txt ဗောနော်အဲ့လေးကြည့်ရအောင်ဒါတွေကကြတော့ test document တွေဖြစ်ပါတယ် document အမျိုးအစား test အမျိုးအစားတွေကများသောအားဖြင့်ဒီလို file မျိုး
file extension နေနဲ့ရှိပါလေ။နော်။ပုံနေရကြတော့အဲဒါကတော့လက်တလောပါနော်။အဲအသုံးများတဲ့ပုံမျိုးစားတွေဖြစ်ပါတယ်။ JPEG, PNG, GIF file ပေါ့နော်။အဲ့ဒါလေးတွေရှိရဲ။ဒါပုံနေဆိုလို့ရှိရင်ဒီ extension နဲ့သွားမှာပါ။ Audio file နေဆိုရင် MP3 ရှိမယ်, WMA ရှိမယ်နော်။နောက်ပြီးတော့ဒါတွေကအသုံးများတဲ့ဟာတွေပါတခြားအဲတခြား audio နဲ့ပတ်သက်တဲ့တခြား file မျိုးစားတွေလည်းရှိသေးတယ် video ဆိုရင် mp4 ရှိမယ် mov ရှိမယ်ပေါ့နော်အဲဒါလေးရှိတယ် mpeg ဆိုတာလည်းရှိရတယ်နော်ဒါတွေကကြတော့ common usage ဖြစ်ပါတယ် video file ဆိုတာနဲ့တကယ်လို့ mp4 ကိုဒါသုံးမှဆိုရင်ကျန်တဲ့အဲဒေနီယာတော်တော်များများစီမှာ mp4 ကိုဖွင့်လို့ရတယ် software တွေကရှိမှာပေါ့နော်အဲ့လို common ဖြစ်တဲ့ file မျိုးစားတွေကိုဒီမှာပြောထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီ file extension လေးတွေလည်းရှိပါတယ်ဘာလို့အဲ့ဒီ extension တွေကွာနေရလဲဆိုတော့သူကအဲ့အဲ့လိုပဲလေဒီမှာ Microsoft Word ကိုသုံးပြီးတော့ထွက်လာမဲ့ file က .docx ပေါ့နော်အဲ့အဲ့လိုမဟုတ်ဘူး Acrobat Reader ကနေထွက်လာမဲ့ file က .pdf ပေါ့သုံးတဲ့အဲဒီ file ကို create လုပ်တဲ့အချိန်မှာသုံးခဲ့တဲ့ application software ပေါ်မူတည်ပြီးတော့file မျိုးစားတွေ꿰တယ်အဲ့ဒီ file မျိုးစားတွေကိုမှန်မှန်ကန်ကန်နဲ့အဲ file အဲကွန်ပျူတာတစ်လုံးကနေတစ်လုံးပေါ့နော်တယောက်နဲ့တယောက် sharing လုပ်တဲ့အခါမှာအဆင်ပြေစေဖို့ကကြတော့အနောက်ကနေအဲ့ဒီ file extension လေးတွေနဲ့ခွဲပြီးတော့တင်ပြရမှာနော်အဲ့ဒါလေးတိစေချင်လို့ပါဒါကသူ့ရဲ့အဲ့တော့ဒီဆရာဆရာမတို့ရဲ့ကွန်ပျူတာထဲမှာရှိတဲ့များ icon တွေကိုလိုက်ကြည့်ကြည့်ပါအမျိုးအစားဒါတွေပဲရှိပါတယ်အဲဒီမှာ shortcut icon လေးတွေရှိမယ်ဘာအတွက်လဲသူကအာနေတတူကသုံးမဲ့ဘောနော်ကိုယ့်အတွက်နေတတူကသုံးတဲ့အချိန်မှာမြန်မြန်ဆန်ဆန်နဲ့သုံးဖို့အဆင်ပြေဖို့အတွက် shortcut လေးတွေနဲ့ desktop ပေါ်မှာလွယ်လွယ်ကူကူတင်ထားလို့ရတယ်ဒါဒီ shortcut icon ဖြစ်ပါတယ်ပြီးတော့မှနောက်ထပ် file တွေကိုတင်ဖို့အတွက် folder လေးတွေရှိပါတယ်နော်အဲ့ folder ထဲမှာမှနောက်ထပ်ဘာတွေတင်လို့ရသေးလဲဆိုရင် file လေးတွေတင်လို့ရတယ်နော်အိုက်ဖိုင်တွေမှာလည်းပဲဖိုင်မျိုးစားတွေထပ်ပြီးတော့꿰တယ်နော်ဖိုင်မျိုးစားတွေမှာ꿰တယ်ဘာလို့လဲဆိုတော့ဒီဖိုင်တွေကို create လုပ်တဲ့အချိန်မှာ system software တွေအမျိုးမျိုးရှိရဲ့အဲ application software တွေအမျိုးမျိုးရှိရဲ့အဲ့ထဲမှာတုံးခဲ့တဲ့ application တွေပေါ်မူတည်ပြီးတော့ဖိုင်မျိုးစားလေးတွေထပ်ပြီးတော့꿰တယ်နော်ဒါပဲဒီ computer ကြီးတစ်လုံးလုံးကိုခြုံကြည့်လိုက်မယ်ဆိုရင်အာဒါပဲပေါ့နော်နားလေစရာရှိတာဒါလေးပဲရှိရဲအဲ့တော့မှတကယ်တမ်းမှနောက်ပြီးရင်ကျွန်တော်တို့လေ့လာမယ် Microsoft Word ဆိုတာကဒီ file မျိုးစားတွေထဲမှာ .docx ကိုထုတ်ပေးမယ်အဲ application ပေါ့နော်အဲ့ဒီ application လေးကိုတောင်းပြီးတော့ Microsoft Word file လေးတွေလုပ်ကြည့်ကြမယ်နော်ပြီးလို့ရှိရင်ဒီနားလေးပြီးတော့ကျွန်မquestion and answer လေးနည်းနည်းကြည့်ချင်တယ်။မေးစရာရှိလားမသိဘူး။မေးစရာရှိရင်ဒီတနေ့ဆရာမတွေကလည်းဗီဒီယိုလေးဖွင့်ပေးပါ။တကယ်လို့အန်ဒီကဒီ chat box ကမေးမဲ့သူတွေကလည်းမေးခွန်းလေးတွေဒီမှာရေးပေးပါရှင်။ဟုတ်ကဲ့တီချေဟုတ်ကဲ့ဟုတ်တီချေစောစောကရှင်းပြလိုက်တဲ့နေရာမှာလေ shortcut icon လေးတွေတင်တာမြားလေးတွေပါတဲ့ဟာကို shortcut icon လို့ခေါ်တာသိရပါတယ်တီချေဟုတ်အဲ့ဒီ shortcut icon လေးကိုကိုကမသုံးကျင်တော့လို့ပြန်သိမ်းလိုက်မယ်ဆိုလို့ရှိရင်ဟုတ်ရတယ်အဲ့လိုတက်တာလေဟ
application ဖြတ်လိုက်တာမဟုတ်ဘူး shortcut icon ဆိုတာကပြောမယ်ဆိုရင်ဒီ computer ထဲမှာရှိတဲ့ application ကိုပေါ့เนาะထောက်တဲ့လမ်းကြောင်းလေးကိုပဲစိတ်ထားတဲ့ပုံစံမှာအဲ့လိုဖြစ်တဲ့အတွက်ဖြတ်ချလိုက်လို့ရ shortcut icon မလိုချင်တော့ဆိုရိုးရိုး find the file ဖြတ်တယ်လို့ဖြတ်လို့ရ right click delete okay ရှင် အဲ့ဒါဆိုရင် desktop ပေါ်ကပဲပျောက်သွားပြီးတော့ laptop ထဲဒီ computer ထဲမှာတော့မပျောက်သွားဘူးပေါ့เนาะဒီချက် မပြောက်ဘူးရှင် ဘာလို့လဲ shortcut ကပြောမယ်ဆိုရင် အဲ့ဒီ application ကိုသွားတဲ့လမ်းကြောင်းပေါ့เนาะ အဲ့ဒီ path လေးကို shortcut အနေနဲ့တင်ထားတာပေါ့เนาะ အဲ့ဒါရတယ်ဖြတ်လို့ရ okay ရှင် ကျေးဇူးပါရှင် hello hello okay ပါ oh station ခဏလောက် email ပို့ရချင်တယ် zip file နဲ့ပို့လိုက်လို့ရှင်ရတယ်လို့ပြောတယ်အဲ့ဒါလေးကျွန်တော်တို့ဆက်မှာ zip file ရောက်လာလို့ရှင်ပြန်ဖွင့်ရောကျဘယ်လိုဖွင့်ရလဲဟုတ်အဲ့ဒါကြတော့ဒီမှာတကယ်လို့လေ zip file မှာနော် ခဏ desktop share ရင်းတာမဟုတ်လို့ဒီဟာလေးကိုခဏ stop share လုပ်မယ်ပြီးတော့နောက် desktop လေးတစ်ခု share အောင်ခဏ အခုကျွန်မ desktop ကိုမြင်ရတယ်မြင်ရသေးပါဦးရှင် ခဏလေးနော်သူကနည်းနည်းဆယ်စက္ကန့်လောက်ကြာဆိုတော့ခဏလေးစောင့်ဟုတ်ကဲ့ပါဟောခဏလေးမှာဒီမှာပြုတ်အခုလေးဟုတ်တွေ့ရရှင်းရပါလိမ့်ခင် ဟုတ်ပါဘူးဟုတ်ပါဘူးဒက်စတော့မြင်လာမသိဒီမှာလေကျွန်တော်ဟိုဖိုးရေးနေလို့တွေ့ရတယ်မြင်ရပါရှင့်ဟုတ်ပါဘူးမိတ်ဆိုင်တက်နေပါဘူးပါဘူးမိတ်ဆိုင်မီနီမိုက်စ်လုပ်လိုက်ခဏလေးနော်အဲ့ဒါ share လုပ် ကွာကွာအော့ဖစ်မြင်ရတယ်အော့ဖစ်အော့ဖစ်ရမြင်သူကဒါပိတ်လိုက်ရောအော့ဖစ်စတေးရှင်းအော့ဖစ်မြင်ရတော့ခလာလေးရာဆက်နောက် ရပြီဆက်မှာဒက်စတော့ပေါ့အဲ့တော့ခုနကပြောတာဇစ်ဖိုင်ရှိတယ်ပေါ့နော်ဥပမာဒါကခုနကပြောခဲ့တာ zip file နော်ဒီကောင်လေးအဲ့တော့ download လုပ်တဲ့ခါကျလို့ရှိရင်လည်းဒီ zip folder ရှိနေမှာဖြစ်တဲ့ခါကျတော့ဒါလေးကို right click လုပ်ပြီးတော့လေအမ်ဒီမှာဘာလုပ်လို့ရလဲဆိုရင်ဒီမှာ extra ဆိုတာရှိရဲ့ဒီ window တွေမှာဆိုလို့ရှိရင်လေ extra ဆိုတာလေးရှိရဲ့အဲ့ဒါလေးကို right click နှိပ်ပြီး extra ဆိုတာနှိပ်ရမှာပေါ့နော်ဒီမှာဟို operating system နည်းနည်းမတူတဲ့အခါကျတော့ဒီမှာပြလို့မရဒီမှာကျတော့ double click လုပ်လိုက်တာနဲ့သူက extra ပြန်ဖြစ်သွားမှာပေါ့နော်ဒီမှာနောက်တစ် folder တစ်ခုတွေ့ရထွက်လာဒါပေမဲ့ window တွေမှာဆိုရင် right click နှိပ်ပြီးတော့ extra ဆိုတာနှိပ်လိုက်လို့ရှိရင်ဒီမှာ folder ထွက်လာပေါ့နော်အဲ့ folder ဖွင့်ကြည့်လိုက်ရင်ဒီထဲမှာ file ထပ်ပြီးရရှိနော်အဲ့တော့ zip file ကို attach လုပ်တာကတော့အဲတိမယ်လို့ထင်တယ်နော်ဒီမှာအခုမှအဆင်ပြေသွားပြီဒါ share share မြင်ရပြီနော်အဲ့တော့ဒီမှာလေခုနပြောလို့ office.com mail ဆိုလို့ရှင် တကယ်လို့ file နေပေါ့နော် file နေအများကြီးကိုတခါတည်း attach လုပ်ရမှာဆိုရင်ခုနလိုမျိုး zip file လေးကိုအရင်ဆုံးခြုံထားလိုက်ပေါ့နော်ခြုံပြီးတော့ဒီထဲမှာလာပြီးတော့အဲ့ zip file ကို attach လုပ်လို့ရတယ်
နော်ဒီမှာလောက်လာအဲ့လိုပဲဒါကိုပို့ကြရရှိရလို့ပို့ပြီးပါလို့ရှိရင်ကိုဘက်ကလည်း download လုပ်လိုက်တဲ့အခါမှာအဲ့ folder ကြီးfolder ထဲမှာ file တွေအများကြီးပေါ့အဲ့ဒီအုပ်စုကြီးတစ်ခုလုံးရပါလိမ့်မယ်ရပါတဲ့သူဘက်ကကြတော့မလောက်ရမှာလဲဆိုတော့ဒီမှာရှိတဲ့ဟာလေးကို right click နဲ့ပြီးတော့ extract နော်ဒါလေးပဲဟုတ်အဲ့ဆိုအဆင်ပြေလားမသိဒီစကမိုင်းဆက်ဆက်ပြေပါဒီမှာတီချေဇာတိဝင့်ဝါကမေးထားပါတယ်တီချေ how to save very long videos in laptop တဲ့laptop သူကလေဟိုဒီအရန်ကိုရှည်တာမရှည်တာထက်လေ file size ကိုကြည့်ရမှာပေါ့နော် video file ဆိုလို့ရှိရင်ဒီပြတချို့တချို့ video file တွေကအာထားပါတော့2နာရီကျော်3နာရီကျော်လောက်ကြာတယ်ဒါပေမဲ့သူ့ကိုအာ file size က file size လည်းဖြစ်မယ်ဒါမှမဟုတ် resolution short ထားတဲ့ video file တွေဆိုရင် file size ဘလောက်မှမရှိဘူးလေမရှိတဲ့အခါကျလို့ရှိရင်တင်လို့ရတာပေါ့နော်အဲ့တော့အမ် video share တာမရှိတဲ့အဓိက file size ကိုကြည့်ရမှာဒီမှာဆိုလို့ရှိရင်ထားပါတော့ဒီလိုအတန်းတန်းဆိုလို့ရှိရင်2နာရီလောက်ကြာတယ်လေနော်အဲ့ချိန်မှာကနာဒီမှာဆိုရင်ဒါဆိုရင်2 နာရီ2နာရီလောက်ကြာတဲ့ဟာမှာသူ့ရဲ့ file size ကဘယ်လောက်ရှိရောလဲဆိုတော့ဒီမှာနော်ဒီမှာ megabyte က100လောက်ပဲရှိရပါတော့ဒါဆိုတော့ online ကနေ save တဲ့ file ဖြစ်တဲ့အခါကြာတော့လေဟုတ်အဲ့ဒီ site လေးကိုကြည့်ပေးရမှာတကယ်လို့ window computer ရယ်ဆိုလို့ရှိရင် right click နှိပ်ပြီးတော့လေ property ဆိုတာလေးကိုနှိပ်ကြည့်လိုက်အဲ့ဒါဆိုရင် file size ကိုတွေ့ရမှာနော်အဲ့ဒီခါကဒီမှာရှိတယ်ဒီဟာလေးကိုလေတကယ်လို့ video file ရဲ့ size ကိုကြည့်ချင်တယ်ဆိုတော့ right click နှိပ်ပြီးလို့ရှိရင်ဒီမှာ properties ကိုကြည့်ပြီးတော့ဒီမှာ size ပေါ့နော် eye size ကိုကြည့်နေရတယ်တင်လို့ရပါတယ်တကယ် file ကိုတင်တာကြတော့ဟိုကို့မှာ space ရှိရယ်ဆိုလို့ရှိရင်အဲ i file site ကအဲ့လောက်ကြီးမကြည့်ဘူးဆိုရင်ရအောင်နော်တင်ရဟုတ်ကျေးဇူးပါတီချေဟိုဆရာဇေမင်းမောင်က jpg file ကို png file ဖြစ်ပြောင်းပြီးမှတ်ရင်ဘယ်နေရာတွေမှာသုံးလို့မရဖြစ်တတ်ပါတယ်ခင်ဗျာဟုတ် jpg နဲ့ png ကဟိုကတားกว่าတယ်လေဘာလို့လဲဆိုတော့ png ဆိုတဲ့သဘောကကြတော့ပုံနေတဲ့မှာမှာ transparent ပေါ့နော် background မပါတဲ့ဥပမာ logo တွေပေါ့ logo တွေဆိုလို့ရှိရင်အနောက်ကအဖြူကြီးမပါဘဲနဲ့လုံးဝသာပါစကလုံးလေးဆိုရင်လည်းအဲ့စကလုံးလိုက်လေးပဲရှိရပါတော့ရှိတော့အဲ့ဒါကိုဘယ်ထဲမှာမဆို match လုပ်လို့ရတယ်အဲ့တော့ png ကိုဘာကြောင့်သုံးရလဲဆိုရင်ညာတော့အပြင်ကတော့ transparent background ကိုလိုချင်တဲ့အခါကျရင် png သုံးတယ်တချို့ကကြတော့လေ png နဲ့ jpg ဆိုရင် png ကပို့ပြီးတော့ကြည်ရယ်ပေါ့နော် resolution အဖြစ်ပို့ပြီးတော့ကြည်ရယ်file size ချင်းတူရင်တော့မှ png ဆိုလို့ရှိရင်ပို့ပြီးတော့ကြည်ရယ်ပေါ့အဲ့လိုမျိုးယူဆရတဲ့အတွက်လည်း png ကိုသုံးတယ် jpeg ကို png ပြောင်းပြီးသုံးမယ်ဆိုလို့ရှိရင် jpeg ကကြတော့ပြောင်းမယ် background နဲ့ object ပေါ့နော်ဥပမာ background အဖြူပေါ်မှာ a ဆိုတဲ့ object လေးရှိမှဆိုရင်အဲ့ဒီ a နဲ့ background ဖြူနေတာတွဲရမှာเนาะတွဲရဖြစ်နေခါကျတော့ဘာလို့ရမလဲဆိုတော့အဲ့ကောင် png ပြောင်းတဲ့ခါကျရင်လည်းအဲ့ဒီအဖြူကြီးကပျောက်မသွားဘူးအဖြူကြီးကပါလာမှာတကယ်လို့ background ကအနက်ဖြစ်တယ်ဆိုလည်းအနက်ကြီးကတွဲရကြီးပါလာမှာပေါ့เนาะအဲ့ကျတော့ကိုက object လေးပဲလိုချင်တာ a ဆိုတဲ့ object ကိုပဲလိုချင်တာဆိုရင်ဘာလို့ရလဲဆိုရင်အဲ့ချိန်မှာ a ဆိုတဲ့ object ကိုဥပမာ photoshop နဲ့ပဲဖြစ်ဖြစ်အရင်ဆုံး select ယူရမယ်ယူပြီးတော့မှတက်ပေါ့နော်ဟိုဟိုဘက်မှာ background ကို transparent background နဲ့ပြင်ဆင်ရမယ်ပြင်ဆင်ပြီးတော့မှ object ကိုထည့်ထည့်တော့မှဒါ background transparent နဲ့ထွက်ပါနော်အဲ့တော့ဒီမှာဆိုရင် resolution ရဆိုရင်တော့ jpeg နဲ့ png ကအဲ့လောက်ရန်မကွာဘူးဒါပေမဲ့သုံးတဲ့ usage ကကြတော့ကွာတယ်လေနော်အဲ့ဒါကြောင့်ပါပဲအဲ့ကြတော့ကိုကဘယ်လိုမျိုးကိုသုံးကျင်တာလဲခုနပြောသလို transparent background ကိုဖြစ်ကျင်တာလားဒါမှမဟုတ်ရတယ်အာ jpeg လဲဒီပုံစံနဲ့ png လဲဒီပုံစံပဲပေါ့ဒါပေမဲ့ png ကိုပဲသုံးကျင်တာဆိုရင်လည်းအဲ့ဒါမျိုးဆိုရင်တော့ပြဿနာမရှိဟုတ်
Jesus wa teacher. Okay. Ho teacher anonymous ka teacher shin let dot ri ma AMD ne Intel ga ba kwa cha le shin be a myo sa ga a thong pyu ya da a sin pye ba da le po twat ba da le shin. Intel ga lo a khu naw bai ga le thong to nya do yin tan nyan ni ga a yin naw ha ri ba no. Ho a khu naw bai so yin naw ma shi da law be. So ro naw bai ja ro Intel ri be nya ro ba no. Intel ma ko အခုဆိုရင် 9i နေပေါ့ 9i version နေဖြစ်နေတာအာ 9i 3 9i 5 9i 7ပေါ့အဲ့ဒါလေးဟုတ်โอเคကျေးဇူးပါတီချေတီချေဟေမာထုံးက shortcut icon နေအများကြီးတင်ထားရင်ကွန်ပျူတာလေးတက်ပါသလားတီချေမလေးပါဘူးမလေးပါဘူးဘာဖြစ်လို့လဲဆိုတော့ shortcut icon က very lightweight ပါဘာလို့ဆိုတော့ तू อ่ะအဲ image ခုနပြောသလို file ရဲ့ pattern ကြောင်းလေးပေါ့နော်အဲဒီဟိုကိုကွန်ပျူတာရဲ့မှာရှိတဲ့ဒီ application ရဲ့ LAN ကြောင်းလေးကိုဒီ shortcut အနေနဲ့တိမ့်တာပေါ့နော်တိမ့်တာဖြစ်တဲ့အတွက်သူ့ရဲ့ဟိုက1 kilobyte ပေါ့ shortcut တိုင်း shortcut တိုင်းများသောအားဖြင့် 1 kilobyte ပဲရှိတာပေါ့နော်အဲ့တော့ရပါတယ်ကြိုက်တဲ့လောက်တိမ့်လို့ရပါတယ်နော်ဟုတ်ကဲ့ကျေးဇူးပါ teacher MES teacher 721ကဗီဒီယိုခေါင်းစဉ်အောက်ကစာလေးတွေမြင်ရအောင်လုပ်ပေးပါ teacher တဲ့ဗီဒီယိုကောင်းစင်တော့ကဘယ်ပြောရဟုတ်ကဲ့တီချဲနောက်ဆုံးပြသွားတဲ့ slide မှာဗီဒီယိုအောက်မှာဘာတွေပါလဲဆိုတာမမြင်ရပါဘူးတီချဲအဲ့ဒါလေးတွေပြောတယ်ထင်ပါတယ်ဗီဒီယိုဟုတ်ကဲ့ audio မှာဆိုရင် MP3 နဲ့ WMA ဆိုတာရှိပြီးတော့ဗီဒီယိုရဲ့အောက်ဘက်မှာဟုတ်ကဲ့တီချဲမြင်ရပါပြီတီချဲဟုတ်ကဲ့ဟုတ်ကဲ့ဒါလေးနဲ့ကြွယ်သွားလို့ပါနှုတ်နဲ့ဗီဒီယိုဒီအရင်ဒီနေ့တင်တဲ့ slide ကအတန်းပြီးွားရဲ့အရင်တစ်ပတ်ကလိုပဲ PDF နဲ့ share ပေးမှာနော် PDF နဲ့ share ပေးမှာဆိုတော့ဟုတ်အကြလို့ရှိရင်မှတစ်ချက်ဒေချာလေးပြန်ကြည့်လိုက်ပါ Okay ကျေးဇူးပါတီချင်ဟုတ်ပါတီချင် anonymous က laptop တစ်ခုဝယ်တဲ့အခါ window တန်းဟုံးဆိုတာဘာကိုပြောတာလဲရှင် license ပါပြီးသားကိုပြောတာလားရှင်ဟုတ် window တန်းဟုတ်ပါတယ် homeWindow 10 Windows 10မှာလေ Windows 10မှာတော့ home usage ရှိရယ် education ရှိရယ်ပေါ့เนาะအခုဒီမှာကျွန်တော်ဒီခုနပြခဲ့တဲ့ဟာဆိုရင်အဲဒီမှာပေါ့เนาะ education မှာဒါအဲသူကចောင်းသားတွေအတွက်အဓိကရောင်းပေးတဲ့ဟိုမျိုးရှိပါတယ်အဲ့ဒါဆိုရင်ဒီမှာ Windows 10မှာအဲဒီမှာပေါ့เนาะဒါဆိုရင်သူ့ version ကဘာလဲဆိုရင် Windows 10 education မှာဒီမှာတွေ့လားမသိဘူးဒီ system tray ရဲ့အောက်နားလေးမှာနော်တွေ့ဒီအချိန်လေးရေးထားတဲ့ဒီနားမှာလေတသေးလေးဖြစ်နေလို့ကြီးလို့ရလည်းမရတော့လို့အဲ့ window 10 education ဒါ home usage ရှိရယ် office ရှိရယ်ပြီးတော့ education ရှိရယ်ဒီ window license တွေကကွာတာပါနော်အဲ့ဒါလေးတွေ့ပါဟုတ်တယ် license မှာ home license ပေါ့ကျောင်းသူကျောင်းသားတွေတွေ့ဆိုရင် education license အဲ့တို့ကျောင်းသားကလေးပြရတယ်ကျောင်းသားကလေး upload လုပ်ပြီးတော့မှဝယ်လို့ရှိရင်ဈေးသက်သာပါနော်အဲ့ဒါ window 10 education office တွေကကြာတော့ရှိရဲ single ဥမာဒီဘဏ္ဍလုံးစာပေါ့နော်ဒီရုံတရုံရဲ့ဘဏ္ဍလုံးစာဝယ်မှာလဲအဲ့လိုမျိုးကြာရင်သူက package လိုက်ဖြစ်တဲ့အတွက်ဈေးကတမျိုးပေါ့ဟုတ်ကဲ့ license ပွာသွားတာပါ license ကတော့ပါပြီးသားပါအခုနောက်ပိုင်းတော်တော်များများက site နေမှာဝယ်လို့ရှိရင်လဲညာတော့အဖြစ် window က license နဲ့လို့တော့ပြောပါတယ်မြန်မာမှာဆိုရင်လဲlicense နဲ့ပါ license ပါရဲ့ window နဲ့မပါရဲ့ window ပါကွာလဲဆိုတော့ဒီတကယ်တမ်းကတော့ license ပါအောင်ပါပေါ့နော် window လို့ပြောလို့ရှိရင်ဒါပေမဲ့မြန်မာမှာကျတော့crack လောက်ထားလေးရှိရယ်လေအဲဒီ window ခွေမှာအဲ့ဒါမျိုးဆိုတော့ internet ချိတ်လိုက်ရင်နည်းနည်းပြဿနာရှိရယ် black screen ကြီးဖြစ်သွားတာလေဘာလို့လဲဆိုတော့ဒီသူတို့ကကြောက်လဲအများတန်းinternet ကိုချိတ်လိုက်တယ်ဆိုရင်ဥပမာ internet explorer ပေါ့နော် browser ကိုဖွင့်လိုက်တာပဲဖြစ်ဖြစ်အဲ့လိုတခုလုပ်လိုက်တာပဲဒါမှမဟုတ်ရင်ကိုယ့်ရဲ့ window မှာ license မပါဘဲနဲ့တင်ထားရဲဒါပေမဲ့ window update ကိုကြာတော့မ off ထားဘူးပေါ့နော် window update ကိုကြာတော့တောက်ချက် on ထားရဲဆိုရင်အာ तू ကတိပြီပေါ့ဒါကြီးက license မဟုတ်တဲ့ဟာဆိုတော့ unlicensed ဖြစ်နေတော့အမ် तू နည်းနည်းလေးကိုဘက်ကလာမဲ့ update file နဲ့ကိုယ့်ရဲ့မှာရှိတဲ့ဟာနဲ့က conflict ဖြစ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် तू ကအဲ့ဟာအဲ့လိုမျိုးအခြေအနေဖြစ်သွားလို့ရှိရင်ကိုယ့်ကွန်ပျူတာက black screen နေပေါ်လာမယ်
တချို့လည်းတုံးလို့မရဘူးပေါ့နော်ခန်းပေါ်ငါးရည်လည်းရှိပါအဲ့အဲ့ဒါလေးပဲဖြစ်တတ်တယ်အောက်စုနဲ့အေစာအဲ့ဒါကြတော့လေဒီဒစိမ့်ဆိုတာအထက်ပေါ့နော်အခုနကပြောခဲ့သလိုဆရာဆရာမတို့ကဘလို application တွေကိုတုံးချင်တာလဲနော်အဲ့ဒီကိုတုံးချင်တဲ့ software တွေကိုဒီ software တွေကိုဒီ system ကဒီ computer က support လုပ်နိုင်လားအဲ့ဒါလေးကိုပဲအဓိကကြည့်ပြီးတော့တောင်းရမှာပေါ့နော်အဲအော့ဆုနဲ့အေစာအဲ့ဒီဒစိမ့်တရားကြတော့သူကဟိုဒါ personal usage ပေါ့နော်တချို့ကလည်းအေစာပဲကြိုက်တယ်တချို့ကလည်းအော့ဆုပဲကြိုက်တယ်စသဖြင့်ပြီးတော့နိုင်ငံလိုက်လည်းဒီ spare parts ပေါ့နော်တကယ်လို့ကွန်ပျူတာကတခု down သွားတဲ့အခါမှာအဲ battery လားဒါမှမဟုတ် motherboard လားအဲ့လို spare parts ကအစားထိုးဖို့လွယ်မလားပေါ့နော်အဲ့ဒါလေးကိုလည်းစဉ်းစားဖို့လိုပါတယ်ဟုတ်အဲ့ပေါ်မူတည်ပြီးတော့ရေရှည်သုံးမယ်ဆိုလို့ရှိရင်လေတကယ်လို့တခုဖြစ်သွားတဲ့အခါကျရင် spare parts တွေကဘယ်ကောင်တွေကပေါ်လဲပေါ့နော်အဲ့ဒါလေးကိုတစ်ချက်ကြည့်ဖို့လိုပါမယ်Photoshop ကကြာဟုတ်တယ် Photoshop Adobe software တော်တော်များများရဲ့ system requirements က Microsoft Office ထက်အများကြီးမြင့်တယ်ပေါ့နော်အဓိကအပြင်သူက graphic ကိုအဓိကတောင်းတယ် graphic ကဟိုဒီ office software တွေဆိုရင်ခုနကပြောသလိုမျိုး 1K 2K လောက်ဆိုရဟိုဟာ 1K လောက်ဆိုရတယ်တကယ်လို့အဲ photoshop ဆိုရင် 2K နဲ့အထက်လောက်ပါဘောနော်အဲ့တော့မှအဆင်ပြေတာပေါ့သူဟော CPU ဆိုလို့ရှိရင်တော့ရပါတယ် 1.9 2.2 လောက်ဆိုရင်ရပြီပေါ့နော်အဓိက graphic ကိုလည်းကြည့်ရမှာပေါ့နော် graphic မြင်မှာဒီ photoshop တွေ photoshop ဒါမှမဟုတ်ရရှင်လည်းဒီ adobe ကထွက်တဲ့ application တွေတုံးရအဆင်ပြေရယ် illustrator ပဲဖြစ်ဖြစ်နောက် premiere ပဲဖြစ်ဖြစ်နော်အဲ window ရတော့ခုနလေးပါဆိုရင် window တွေကလေတစ်ခုနဲ့တစ်ခုဘာကွာလဲဆိုတာတက်အဲခုနပြောသလိုအဓိကကိုယ့်ရဲ့ computer ပေါ့နော်ကိုယ့်စီမှာဆရာဆရာမတို့စီမှာရှိနေတဲ့ computer က computer နဲ့တင့်တော်တဲ့ဟာကိုရွေးရမှာဖြစ်ပါတယ်နော်အဲ့တော့တချို့တွေအားရှိရလေအသက်ဟို update ဖြစ်တာမှာတုံးချင်တာတုံးချင်တာမျိုးရှိတာကိုရှိရခါကြဒါပေမဲ့ကိုယ့်ရဲ့ computer ကအဲ့ဒီ update ဖြစ်တဲ့ဟို window ကို support လုပ်နိုင်ရလားဆိုတာကိုအရင်ဆုံးသိဖို့လိုတာပေါ့နော်အဲ့တော့ဒီကိုယ်စီမှာအဲဆရာဆရာမတို့မှာရှိနေပြီဒါကွန်ပျူတာပေါ်မှာဘယ်လို window လေးနဲ့ဘယ်လို application လေးတွေကပို့ပြီးတော့တောင်းရအောင်အဆင်ပြေမလဲအဲ့ဒါကိုသိဖို့ပို့ပြီးတော့အရေးကြီးပါတယ် dash ပါတယ် laptop နဲ့ dash မှာပါတယ် laptop လားအဲ့ဒါကြတော့လေဒီဟို dashအဲတချို့တွေကကြာလဲ test screen မှာကြိုက်တာပေါ့နော်အဲ့ဒါမျိုးဒါပေမဲ့ကျမအနေနဲ့ဆိုလို့ရှိရင်တော့ touch ကအလောက်ကြီးရေးမကြည့်ဘူးဖြစ်နေရဲ့အဲ့တော့ဒါကကြတော့ personal never sign တယ်ပေါ့နော်ဒီကိုကဘလိုဟာမျိုးကိုတုံးကျင်တာလဲ touch လေးနဲ့တုံးကျင်တာဆိုရင်လဲ touch ပါတယ် version မျိုးစားကိုရွေးပေါ့နော်အဲ့တော့ဒီမှာပြီးခဲ့တဲ့အဲ့ touch မျိုးစားတွေဆိုလို့ရှိရင်ဒီမှာလည်းနည်းနည်းกว่าပါလိမ့်မှာပေါ့เนาะဒီမှာဆိုရင်ဒီအခုလက်နှစ်မျိုးလုံးက touch မဟုတ်ဘူးပေါ့เนาะ no pen or touch input is not available for เนาะ is available for this so ဒီမှာဆိုရင် patch ဒီကွန်ပျူတာနှလုံးလုံးမှာ touch မရအောင်เนาะအဲ့ဒါလေးกว่าပါလိမ့်မှာတကယ်လို့ touch ရတဲ့ဟာကြီးဆိုရင်ဒီမှာသူက pen and touch မှာ available ဖြစ်တယ်လို့ပြောလိမ့်မှာပေါ့เนาะအဲ့ဒါလေးခုန zip file ကိစ္စလေးကတော့ပြောလိုက်ပြီဆိုတော့အဆင်ပြေမယ်လို့ထင်တယ်နော်ဒီမှာအပ်ဒီ download လုပ်တာကတကယ်လို့ဖုန်းအတွက်ဆိုရင် Android ဖုန်းတွေပေါ့နော် Android ဖုန်းတွေဆိုဟို Samsung တွေ Huawei တွေ Oppo နော် Vivo လားအဲ့လိုဖုန်းတွေကကြတော့ Play Store ပေါ့နော် Google Play Store မှာ download ရပါတယ်အဲတကယ်လို့ iPhone တွေကကြာတော့ App Store ရှိပါတယ် App Store မှာ download ရပါတယ်ဒီပြီးလို့ရှိရင်တော့ Microsoft Word တင်တဲ့အခါကျရင်လည်း Microsoft Word ဆိုရင်လည်းအဲဒီ Word App လေးရှိပါတယ်ဖုန်းနဲ့သုံးတဲ့လူတွေအတွက်အဆင်ပြေအောင်အဲ download ရပါတယ် zip file ကိုဘယ်လိုလုပ်ရလဲဆိုတော့ခုနကတော့ပြခဲ့ပါတယ်ဒါပေမဲ့တစ်ခေါက်ထပ်ပြလိုက်မယ်နော် zip file ကဒီမှာကခုနကကို
ဒီမှာအဲ့ဒီဖိုရာတစ်ခုထပ်မကောင်းဘူးเนาะဇစ်ဖိုင်ရရပါတယ်ဖိုရာတွေရောဖိုင်တွေရောအကုန်လုံးရောပြီးတော့ဇစ်ဖိုင်လုပ်လို့ရပါတယ်ဥပမာဒီမှာဆိုထားပါဖိုရာနှစ်ခုနဲ့ဒီဖိုင်တစ်ခုကိုဇစ်ဖိုင်လုပ်ချင်တာပါအဲ့ဒါဆိုအရင်ဆုံးပါလောက်ပါမှာဆိုဆက်လက်လုပ်ရပါမယ်အဲ့ဒါကဆက်လက်လုပ်မယ်ဒီဖိုရာနှစ်ခုရဲ့ဒီဖိုင်လေးရဲ့ဒီဘာလို့ရှိရင် right click လေးထောက်မယ်ပြီးသွားလို့ရှိရင် compress ပါ compress 3 item ဒါဆိုဒီမှာကျတော့ folder နှစ်ခုနဲ့ file တစ်ခုလို့ပြောရတော့ဒါဆိုရင်ဒါနောက်ထပ် zip တစ်ခုဖြစ်ပါတယ်เนาะဒါလေးပဲအဲ့တော့ extract လုပ်လို့ရှိရင်လည်းအတိုင်းပဲ right click နှုတ်ပြီးတော့ extract ဆိုပြီးယူရမှာပါဒီမှာကျတော့သူက operating system မတူရတဲ့အတွက်ဒါလေးကိုကျတော့ double click လိုက်ရင်သူကထွက်တယ်เนาะ window တွေမှာကျတော့ right click လုပ်ပြီးတော့ဒီမှာ extract ဆိုပြီးနှိပ်ရမှာပါအဲ့ဒါဆိုရင်ဒီလို 3 ခုပြန်ထွက်လာမှာပါเนาะအဲ့ဒီမှာတယောက်မိထားပါเนาะအဲ့ဒါလည်း channel လေးနဲ့လည်းဆိုင်နေတယ် computer အသစ်ဝင်မယ်ဆိုရင်ကိုသုံးမဲ့ software ကိုကြည့်ပြီး system မှာအကဲဖြတ်ရမှာလားအသစ်ကိုမဝယ်မှာဆိုလို့ရှိရင်ကြတော့ကိုကဘာ software တွေသုံးမှာလဲအရင်သိဖို့လိုပါတယ်ဒီ computer ကိုဘယ်လိုသုံးချမှာလဲပေါ့နော်အဲ့ဒါကိုသိဖို့လိုပဲသိပြီးတော့မှဆိုင်မှာလဲပြောလို့ရပါတယ်ဘာလေးတွေထည့်ပြီးသုံးချင်တာပေါ့အဲ့ဒါကြောင့်မလို့ဘယ်လို computer ဝယ်ရမလဲပေါ့နော်သူတို့အကြံဉာဏ်ပေးပါလိမ့်မယ်အဲ့လိုမှမဟုတ် computer ဝယ်ပြီးသားကြီးဝယ်ပြီးသားကြီးကိုမှကိုကတခြားဆော့ဖ်ဝဲလေးတွေထပ်ပြီးသုံးနေတာပါเนาะသုံးနေတာဆိုရင်တော့ခုနကပြောတယ်လို့မျိုး ကိုကွန်ပျူတာမျိုးစားမှာရှိတဲ့ကွန်ပျူတာမှာရှိတဲ့ CPU တွေ memory တွေ hard disk space တွေ graphic card တွေ resolution တွေ screen resolution တွေအဲ့အရာတွေဘာလဲပေါ့เนาะတေချာကြည့်ရမှာဖြစ်တယ်တကယ်လို့နားမလည်ဘူးဆိုရင်လည်းဟိုဆိုင်မှာလည်းပြလို့ရတယ်เนาะဆိုင်မှာလည်းပြလို့ရတယ်ဒါမှမဟုတ် software ยาวแน่สิมาตีทําไม่รู้ได้เลยเมบี้ว่ามาแหวพี่มาโผล่แล้วโหแท้เนาะอะแล้วส่วนเสร็จแล้วไม่น่ารอดเพราะเสียมาซิปซิปลบพวกแอปพลิเคชันวินโดว์10มาออโต้ปาลาไปแล้วล่ะเราอินสตอลลบไปหมดแล้วครับครับป่าวว่าวินโดว์10อะไรอะไรรอบต่อไปจะเปลี่ยนเปล่ามั้ยเนาะ ကျမကပြန်ကြည့်လာအောင်မယ်ဟုတ်ဝင်းဒိုးတန်းလေဝင်းဒိုးတန်းဟုတ်တင်လိုက်ရင်တော့တခါလေးရရလို့ထင်တယ်ဒါမှမဟုတ်ရင်ထထည့်ရလားအဲ့ဒါလေးတစ်ချက်ပြန်ပြောပေးပါမယ်နော်နောက်တစ်ပတ်တွေ့ရင်ပြန်ပြောပေးပါဟုတ်ပါဘူးဟုတ်ဆက်ချုပ်နေလေးကခုနကပြောခဲ့ပါပြီနော်ပြောခဲ့ဆိုတာအရင်ပြန်မလို့ထင်တယ်ဒီမှာ ကွန်ပျူတာစနစ်ကောင်းတဲ့ဒီပြည့်စုံနေဆိုရင်ကိုယ့်ဘာသာဝင်းဒိုးတန်း တင်လို့ရပါသလားဘယ်လိုတင်နိုင်ပါသလဲရှင်တကယ်ကတော့ဝင်းဒိုးတင်တာလွယ်ပါတယ်လွယ်ပါတယ် system requirements တွေကိုအကုန်လုံးဟိုအရင်ဆုံးဖတ်ကြည့်ပါနော်ကို system requirements က Windows 10 တင်နိုင်တာထက်ပိုများမှရမှာနော်ခုနပြောခဲ့တာအရာကျတော့ minimum requirements ဖြစ်ပါတယ်အဲ့ထက်ကိုပိုများရင်တော့ပိုကောင်းတာပါနော်အဲ့ကျတော့ ဒါပေမဲ့လေ window ကကိုယ့်ဘာလို့တင်လို့ရတယ်ဒါပေမဲ့ window မတင်ခင် 3လက်စာဟာကို backup လုပ်ရမှာပေါ့နော်ထအောင်လုပ်ထားရမယ်ဘာလို့ဆို window အစ်တင်လိုက်တဲ့အချိန်မှာ partition တွေပါပြန်ခွဲလိုက်တဲ့အချိန်မှာဒီ hard disk ထဲမှာရှိတဲ့ data တွေပျောက်သွားနိုင်တာပေါ့နော်အဲ့တော့ window အစ်တင်မတင်ခင်မှာ ကိုယ့်ရဲ့ set ထဲမှာရှိတဲ့များ personal data တွေအရေးကြီး data တွေအကုန်လုံးကို external hard drive တစ်ခုထဲကိုပဲဖြစ်ဖြစ် backup လုပ်ထားပါပေါ့နော် backup လုပ်ထားပြီးမှ window တင်တာအဆင်ပြေပါမယ် window တန်းတင်တာလွယ်ပါတယ်တကယ်လို့ cd drive ရှိရဆိုလို့ရှိရင်သူကသူ့အားလို့တော်တော်များများအကုန်လုပ်တာနော်ဟုတ်ကဲ့ ဆရာမေးခွန်းတွေတော့ပုံလာပါပြီ
အချိန်လေးနည်းနည်းပို့ယူလိုက်မယ်နော်ရလာမလို့ office လေးနည်းနည်းစထားလိုက်ချင်တယ်ရပါတယ်ဆရာမအားပါတယ်ဗျဟုတ်ကဲ့ပါတကယ်လို့ဟိုတခြားအတန် join ကြာရှိရလူရလဲအောက်တော်လို့ရပါတယ်နော်ဟိုဟာလေနောက်တော့လေ recording ကပြန်ရှိမှာဆိုတော့နော်အဲ့တော့ဒီတစ်ပတ်ကိုကျွန်တော်ဒီ office application လေးနည်းနည်းလောက်မိတ်ဆက်ပေးခြင်းနဲ့အဲ့တော့အဲဆရာရှင်မတို့ရထားတဲ့အကောင့်ပါနော်ဒီ edu အကောင့်မှာ opencourses.edu.mm အကောင့်နေရှိပါတယ်အဲ့ဒီအကောင့်တွေကဒီ office ကို free သုံးလို့ရတယ်ပေါ့နော်နှစ်နှစ်လေးပါလောက် free သုံးလို့ရတယ်ရက်900ကျော် free သုံးလို့ရတယ်အဲ့တော့တကယ်လို့ကိုယ့်ကွန်ပျူတာထဲမှာမရှိဘူးဒါမှမဟုတ်လည်းတချို့ကကွန်ပျူတာမရှိဘူးဖုန်းလေးနဲ့ပဲသုံးရမှာအဲ့လိုမျိုးဆိုလည်းရတယ်အဲ့မှာ office.com လေးကိုတွားလိုက်နော်တွားပြီးရင်ဒါကကျွန်မ login ဝင်ထားပြီးသားဖြစ်လို့ login မဝင်ရသေးတဲ့သူတွေကဒီမှာဒီကပေးတဲ့ username ကဒီ username ရဲ့ password ပေါ့နော်အဲ့ဒါလေးနဲ့ sign in လုပ်ရမယ် sign in လုပ်လိုက်ရင်ကျွန်မလူမျိုးတွေ့ရမှာပေါ့နော်ဒီတိုင်းတွေ့ရအဲ့တော့သူ့အမှာလေတင်းမှမဟုတ်ဘူးတခြား application တွေအများကြီးပဲရှိရနော်အဲ့ဒါတွေသုံးလို့ရတယ်ဒါကြီးက free ပါအကုန်လုံးသုံးလို့ရတယ်အဲ့ထက်ကမှဒီမှာကျွန်မက word ကိုတုံးပြီးတုံးပြမှာပါเนาะအဲ့တော့ဒီမှာ word မှမဟုတ်အခုဒီ edu opencourses.edu.mm account ရထားလို့ရှိရင်ခုနပြောလို့ outlook လည်းတုံးလို့ရတယ်เนาะ email လို့လည်းတုံးလို့ရတယ်ဒါဆိုရင်ဒီမှာ email ခုနကတော့နမူနာလောက်ပြသွားတယ်ဟာ email တုံးလို့ရမယ်နောက်ပြီးတော့ဗာရတယ်လဲဆိုရင် file တွေတိမ့်လို့ရတယ် OneDrive နော် OneDrive file တွေတိမ့်လို့ရတယ်အဲ့တော့ဒီမှာဒီမှာတင်သမျှဟာတွေပဲဖြစ်ဖြစ်တခြားဟာတွေပဲဖြစ်ဖြစ်ဒီမှာ file တွေတင်လို့ရနော်အဲ့ဒါ OneDrive ထဲမှာတင်ရအဲ့တော့အဓိကအသုံးဝင်တဲ့ဟာလေးပဲနည်းနည်းကြောက်နော်အဲ့တော့ဒီမှာတခြားတုံးလို့ရတယ်အများရှိသေးတယ် Excel တွေ PowerPoint တွေနော်ဒီမှာ form တွေလည်းတုံးလို့ရတယ်နော်အဲ့ထက်ကမှဒီနေ့ကျွန်မတုံးပြမှာ Microsoft Word ဖြစ်ပါတယ်ဒီ Word လေးကိုတုံးမှာဖြစ်တယ်အဲ့တော့ web ကိုတုံးကြည့်ရင်လည်းအခုအတူတူပဲလေနော်ခုနလို office.com သွားလိုက်ပါအရင်ဆုံးသွားတယ်သွားပြီးတော့ဒီမှာရှိတယ်အဲ app launch တကယ်လို့ဒီတိုင်းမှာဒါကျမသုံးလစဖြစ်နေလို့ဒီတိုင်းမြင်နေရပါဘူးနော်အဲ့လိုမဟုတ်ဘူးစပြီးသုံးတဲ့အစ်စ်လေးအစ်စ်တွေအစ်စ်ပုံစံဆိုရင်ဟုတ်ဒီလိုမြင်ကြမြင်ရကြမှာလည်းမြင်ရမှာအဲ့ကြရင်မပူပါနဲ့ဒီတော့မှာရှိရဲ့အဆက်လေး60ရှိအဲ့မှာရှိရဲ့ app launcher လေးဆိုတာနှိပ်လိုက်ပါနှိပ်လိုက်ရင် web ဆိုတာရှိပါတယ်။အဲ့အလေးကိုတစ်ချက်နှိပ်ပြရမှာဖြစ်ပါတယ်။နှိပ်လိုက်ရင်ဒီပုံစံကိုတွေ့ရမှာဖြစ်ပါတယ်။နော်။အဲ့တော့ဒီတိုင်းတွေ့ရပြီဆိုလို့ရှိရင်အဲ့ file လေးတစ်ပိုင်း create လုပ်ခြင်းနဲ့ဆိုရင်ဒီမှာအပေါင်းဆိုင်ရေးရှိတဲ့ new blank document ဆိုတာလေးကိုလည်းနှိပ်လို့ရတယ်လို့ဒီမှာရှိတဲ့နော် create ထဲမှာဒီမှာ document ဆိုတာလေးကိုနှိပ်လို့လည်းရပါတယ်။နော်နှစ်နေရာရှိရဲ့ဒီကနေတော့လဲရရဲမဟုတ်ရင်ဒီကနေရောမှာဒီမှာ new document ဆိုလဲရပါတယ်အဲ့ဒါဆိုရင်ဒီတိုင်းတွေ့ရမှာပေါ့နော်အဖုန်းနဲ့သုံးတဲ့သူတွေကကြာတော့လေပုံစံတစ်မျိုးဖြစ်တာပေါ့နော် document ကတော့တွေ့ရမှာ tools တွေကတော့နည်းနည်းသေးပါအဲ့ဒါမျိုးဖြစ်မယ်အဲ့တော့ဒီဟာကိုတွေ့ရပြီဆိုလို့ရှိရင်ကျွန်မကဒီ application တစ်ခုကိုမတုံးခင်မှာဒါဒီ application ဘလို application လဲဆိုရင် Chrome browser နဲ့တုံးနေရဖြစ်ပါတယ်လောလောဆယ်ဒီ office.com ကျွန်မ Chrome browser လေးဖွင့်လိုက်တယ် office.com ခေါ်လိုက်တယ်ဒီ Chrome အောက်မှာပဲတုံးနေရဖြစ်တယ်အဲ့ဒါဖြစ်တဲ့အတွက်သူဒီ web application မှာအဲ့တော့ဆရာဆရာမတို့သိထားတဲ့ app ပေါ့နော် app အမျိုးအစားပါပဲ web application မှာအဲ့တော့ဒီဟာကိုတုံးဖို့အတွက်ဘာမှ install လုပ်နေကြမလို့ဆရာဆရာမတို့ရှင်မရှိရဲ့ account ကိုပဲအဲခုနပြောလို့ office.com သွားမယ် login ဝင်မယ်ပြီးတော့ဒီ web ထဲဝင်တယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆရာဆရာမတို့ရှင်မ computer ရှိရဲ့ computer ထဲမှာ microsoft word ရှိတယ်ဆိုလဲအဲ့ဟာကိုပဲတုံးနေလို့ရပါတယ်ဒါကြတော့စပြီးတုံးမဲ့သူတွေအတွက်တကယ်လို့နောက်ဆုံးစပြီးတုံးမဲ့သူတွေပဲဖြစ်ဖြစ်တကယ်လို့ပေါ့နော်ဆရာဆရာမတို့ဆက်တဲမှာရှိရ Microsoft Word ကအရင်တုန်းကဗာရှင်ဆိုလိုတာ2007 2013ပေါ့နော်အဲ့လိုဗာရှင်နေဖြစ်မဲ့ဆိုရင်နည်းနည်းလေးကွာနေလိမ့်မယ်ပေါ့နော် appearance ဒီမှာရှိရ user interface ပုံစံလေးကနည်းနည်းလေးကွာနေပါလိမ့်မယ်အ
အဲ့တော့ဒီနောက်ဆုံးပါရှင်းကိုကြည့်ကျင်နေဆိုရင်ပြောလို့ office.com word ကို new document ကိုဒီတိုင်းတွေ့ရမှာနော်အဲ့တော့ဒီမှာဒီ interface လေးကိုကြည့်ကြရအောင်နော်အဲ့ဒါလေးမသွားခင်ဒီမှာဒီမှာနည်းနည်း application တစ်ခုသုံးတာနဲ့ပတ်သက်ပြီးတော့ပြောပြချင်လို့ ခုနကတော့ပြောသလိုပါနော် application တစ်ခုကိုသုံးခဲ့တဲ့အခါမှာအခုက word ကိုသုံးမှာပါနော် word ကိုသုံးမှာမဟုတ်လို့ဒီတိုင်းသွားအဲ့တော့ application အသက်သုံးကျင်တိုင်းသုံးကျင်တိုင်းတင်နန်းတက်နေလို့မဖြစ်ဘူးလေအဲ့ကြတော့ဘယ်လိုလုပ်ရမလဲဆိုရင် application တစ်ခုကိုသုံးကျင်နေဆိုရင် approach လုပ်တဲ့နည်းရှိပါတယ်အဲ့ application ကိုသုံးတတ်အောင်ကိုယ်တိုင်လေးလာလို့ရတယ်ပေါ့နော်ဘယ်လို approach လုပ်ရမလဲဆိုရင် any application အသက်ကိုဘာလုပ်ရမလဲဆိုရင်ပထမဆုံးနားလည်အောင်လုပ်ရမှာက user interface ပေါ့နော် user interface ဆိုတာဒီနေရာကြီးကိုပြောတာပါအဲဒီ application ကိုဝင်လိုက်တယ်ဆိုရင်ဒါ word ထဲကိုဝင်လိုက်တယ်ဝင်လိုက်တဲ့အချိန်မှာ word ရဲ့ user interface ကဒီတိုင်းပဲရှိတယ်ဒီမှာ file name ကိုတင်လို့ရမယ်ပြီးတော့ဒီမှာ file ရှိတယ်ပြီးတော့ home ရှိရစသဖြင့်ပေါ့နော်ဒါဒီ user interface ဖြစ်ပါတယ်အဲ့ဒီ user interface ကိုနားလည်အောင်လုပ်ရမယ် ဘာလေးတွေရှိလဲဆိုတာကြည့်ရမှာပေါ့နော်အဲ့ဒါကြည့်ရမယ်နောက်ပြီးတော့ tools usage ဆိုရင်ဒီမှာ home ဆိုရင်ဟောင်းအောက်မှာဘာတွေလုပ်လို့ရမလဲ font တွေပြောင်းလို့ရမလဲ size တွေပြောင်းလို့ရမလဲဟုတ်ပြီနော်ဒီမှာ upper case lower case တွေချိန်လို့ရမလဲ alignment တွေလုပ်လို့ရမလဲစသဖြင့်ဒီမှာပေးထားတဲ့ tools လေးတွေကိုဘယ်လိုသုံးရမလဲနော်အဲ့ဒါလေးလေ့လာရမယ်နောက်ပြီးတော့လို့ရှိရင်ဘာလဲဆိုတော့ file formats file formats ကခုနကလည်းပြောခဲ့တယ်လीเนาะ file type တွေ extension တွေအရေးကြီးတယ်ဆိုတော့ကကြာတော့ဒီ application တစ်ခုကိုသုံးလိုက်တဲ့အချိန်မှာဘယ်လို file မျိုးစားတွေထွက်နိုင်လဲဟုတ်ပါဘူးเนาะ microsoft word ဆိုလို့ရှိရင်ခုနကပြောခဲ့သလို .docx ထွက်မှာပေါ့เนาะဒါအခုနောက်ဆုံး version ဖြစ်တဲ့အတွက် .docx ထွက်မှာဟုတ်ပြီအဲ့ဒါဆိုရင်တကယ်လို့ .docx ဆိုရင်ဘာဖြစ်နိုင်လဲဆိုရင်သူများကပြင်လို့ရတယ်ဒီ file ကို .docx ကိုသူများကပေးလိုက်အဲ့မှာစာတွေပုံတွေသူကြိုက်တယ်လို့ပြင်လို့ရတယ်ပေါ့နော် edit လုပ်လို့ရတယ်ဘာလို့လဲသူက working file ဖြစ်နေတဲ့အတွက်အဲ့ file ကိုပြင်လို့ပြုပြင်လို့ရတယ်ပေါ့နော်အဲသူလုပ်ချင်တဲ့ပုံစံပြန်လုပ်လို့ရတယ်အဲ့လိုမျိုးမပေးချင်ဘူးဒီ file ကိုအပေပဲပေါ့နော်ကိုပေးလိုက်တဲ့အတိုင်းပဲတခြားလူကမြင်ရမယ်သူထပ်ပြီးတော့ပြင်လို့မရဘူးအဲ့လိုပုံစံမျိုးဆိုရင်ဘာပြောင်းလို့ရသေးလဲဆိုရင် pdf .pdf ဆိုပြီးတော့ပြောင်းလို့ရတယ်အဲ့ဆိုရင်ဒီ microsoft word ထဲကနေထွက်နိုင်တဲ့ file မျိုးစားတွေတခြား file မျိုးစားတွေလည်းရှိသေးတာပေါ့နော်သူ့ကို convert လုပ်လို့ရသေးတယ် .docx ကနေ pdf ပြောင်းလို့ရတယ်ပေါ့နော်စသဖြင့်အဲ့လိုမျိုးလေးကြီးလည်းနားလည်ဖို့လိုတယ်အဲ့ဒါဒီ file format အဲ့တော့အတူတူပဲ microsoft word မှာမဟုတ်ဘူး powerpoint ကိုသုံးမယ်ဆိုလဲ powerpoint ရဲ့ interface ရှိမှာပဲပေါ့နော်အဲ့တော့ powerpoint ဖြစ်တဲ့အတွက်ဒီ microsoft word ကကြတော့ ပြောမယ်ဆိုရင် documents တွေကို create လုပ်တာ powerpoint ဆိုရင်ဘာကို create လုပ်တာလဲဆိုရင် presentation file presentation file ကဒါကျမသုံးနေတာ powerpoint ပေါ့နော် powerpoint ဆိုတော့ဒီမှာကြည့်ကြည့်ပါ powerpoint ကလည်း powerpoint ရဲ့ interface ရှိပါတယ်ဒီမှာကြည့်လိုက်အဲ့ဒါဒါဒီအနီရောင်ဒီလိမ်မောင်ရောင်ပုံစံပေါ့နော်မကျော်ပါဆိုအဲ့တော့အဲ့ဒီအခုလုပ်နေတဲ့ဟာက powerpoint interface ဖြစ်ပါတယ် powerpoint interface ကကြတော့လဲအဲသူ့နဲ့ပတ်ဆိုင်တဲ့ဒီမှာ user interface ရှိရယ်ဒီကောင်ကကြတော့ slide တွေကို create လုပ်တာဖြစ်တယ်ဟို microsoft word မှာကြ documents ပေါ့နော် documents ကို create လုပ်တာဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အခါကျတော့သူ့နဲ့တက်ဆိုင်တဲ့ user interface တွေရှိရယ် tools တွေလည်းအဲ့တိုင်းပဲနော် tools တွေလည်းနည်းနည်းကွာပါမယ်အဲလုပ်နိုင်တဲ့အဲအသုံးပြုပုံလေးတွေလည်းနည်းနည်းကွာပါမယ် ပြီးတော့အဲ့လိုပဲ powerpoint ကြတော့ file format ကဘာထွက်မှာလဲဆိုရင်ခုနကပြောခဲ့တဲ့ .pptx ပေါ့နော် အဲ့တော့ .pptx ဆိုရင်လည်းခုနကပြောခဲ့တယ်လို့ပဲ docx လို့ပဲအပြင်လို့ရတယ်ပေါ့နော်တခြားလူကဒီ slide တွေကိုဖြုတ်တာဖြတ်တာအကုန်လုပ်လို့ရတယ်အဲ့တော့ဒါကို online မှာ share ချင်တာဆိုရင်အဲ့ဒါကျွန်တော်ကဘာနဲ့ပေးလာလဲ pdf နဲ့ပေးတာဘာလို့လဲဆိုတော့ကျွန်တော်ပြောတဲ့အတိုင်းလေးရသွားစေချင်တဲ့အတွက် pdf နဲ့ပေးတာတကယ်လို့သိတဲ့သူက ဖွင့်ကြည့်တာအကြောင်းမို့မသိဘဲနဲ့မားရီဖြတ်မိတာတွေပါဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ PDF နဲ့ပေးရပါတော့အဲ့တော့ဒီ PPTX ကနေလည်းဘာပြောင်းလို့ရသေးလဲဆို PDF တွေပြောင်းလို့ရဒါကြတော့ဒီ application ကထွက်နိုင်တဲ့ file မျိုးစားတွေပေါ့နော်အဲ့ဒါလေးရှိတယ်
်ဟောတခြားတခြားသော file မျိုးစားတွေလည်းရှိရဲဒါကတော့အသေးစိတ်သင်တဲ့အခါကျရင်ပြောမယ်ဒါပေမဲ့ရေဘူးရအဖြစ်အသုံးများတဲ့ file တွေကတော့ဒီ Microsoft Word မှာဆိုရင် .docx working file အနေနဲ့သိမ်းမယ်ဆိုရင် .docx နဲ့သိမ်းမယ်အဲ့လိုမဟုတ်ဘူး file သေးပေါ့နော်အကြောင်းစီကြောင်းသားတွေကို share မယ်တခြားလူတွေ share မယ်ဆိုရင် PDF နဲ့သိမ်းလို့ရတယ်နော်အဲ့ဒါလေးပါအဲ့တော့ application 9မှာအာသူတို့ application တခုကိုစပြီးတုံးမယ်ဆိုရင်လေ့လာမှာအဲ့ရပါ UI က user interface ကဘယ်လိုရှိလဲဘာ tools လေးတွေရှိလဲဘာ file တွေထွက်မှာလဲနော်အဲ့ဒါလေးကိုအရင်ဆုံးသိဖို့လိုတယ်အဲ့တော့ဒါဒီအာ office 365ပေါ့နော် office 365 apps လို့ပြောရဲပြောတော့ခုနဒါလေးကခုနပြောခဲ့တဲ့ဟာလေးကိုအသေးစိတ်ပြန်ရေးပေးထားတာပါနောက်ပိုင်းကိုယ့်အကိုပြန်သုံးတဲ့ခါကျရင်ဒီ step လေးကိုကြည့်ပြီးတော့ဝင်လို့ရပါတယ်နော်အဲ့တော့ mobile နဲ့သုံးမဲ့သူတွေကကြတော့ဘာလဲ Google Play Store ပေါ့နော် Google Play Store ကိုတော့လိုက်တွားပြီးတော့ Word ဆိုရိုက်ထည့်လိုက်ပါဒီ icon လေးနဲ့တွေ့လိမ့်မယ်အဲ့ဒါကို install လုပ်လို့ရတယ်နော်ဒီမှာကျွန်တော် link လေးလည်းပေးထားတယ်နောက်ပြီးတော့ဒီအရောင်း share လိုက်ရင် link လေးကိုနှိပ်လိုက်ရင်လည်းအဲ့ဒီ install လုပ်လို့ရမယ့်နေရာကိုတန်းရောက်သွားမှာပေါ့နော်အဲ့တော့ဒီ word ကို install လုပ်လို့ရတယ်အဲ့တော့တောင်းလို့ရပြီဟုတ်ပြီနော်အဲ့တော့ဒီမှာအခုလဲကျွန်တော်တို့က Microsoft Word ကိုစပြီးလေ့လာမှာဖြစ်တဲ့အတွက်သူ့ရဲ့ user interface ကိုနားလည်ဖို့အရင်ဆုံးကြိုးစားကြည့်ကြမယ်ဒီမှာဒါသူ့ရဲ့ user interface ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ကနောက်ပိုင်းလဲပြန်ကြည့်ရအောင်အဆင်ပြေအောင်ဒီမှာ highlight လေးနဲ့ပြထားတာเนาะဒါလေးကိုပဲပြောလိုက်မှာဟိုမှာပြောလို့ရှိရင်ဘယ်နေရာကိုပြောနေလဲဆိုတာမသိမှာဆိုလို့ဒါလေးနဲ့ပဲပြောလိုက်အခုဒီ slide ကိုကောင်းကောင်းမြင်ရလားမသိဘူးကြီးရယ်เนาะ Okay မြင်ရပါတယ်ဒီချေမြင်ရပါတယ်ဆရာမအဲ့တော့ user interface တစ်ခုကိုလေ့လာရဲဆိုတဲ့အခါမှာဒါလေးကိုပဲကြည့်ရမှာဖြစ်ပါတယ်အဲသူ့မှာဘာတွေပါလဲပေါ့နော်အဓိကတော့သူ့မှာဘာတွေပါလဲဆိုတော့ကြည့်တော့ကျွန်မတို့ဒီတောင်းဆောင်ကနေစပြီးကြည့်ရဒီမှာအဆက်လေး60အဲ့ဒီအဆက်လေး60ကခုနပြောသူ app launcher ပါဒီ word ကိုသုံးနေတဲ့မှာအဲမေးသုံးနေတာပဲဖြစ်ဖြစ်အဲ powerpoint သုံးနေတာပဲဖြစ်ဖြစ် onedrive ထဲကိုသွားနေတာပဲဖြစ်ဖြစ်အဲ့လိုမျိုးဖြစ်ခဲ့ရဲဆိုရင်ဒီ app launcher လေးကိုနှိပ်ရမယ်နှိပ်ပြီးတော့မှအဲ့ထဲကအဲကိုသွားနေတဲ့တခြား application ကိုပြန်ရွေးရမှာပေါ့နော်အဲ့ဒါလေးက app launcher ဖြစ်ပါတယ်။ပြီးရင်ဒီမှာ file name မှာဒီကကျွန်မ new ယူထားတာဖြစ်တဲ့အတွက် document 9လို့ပြနေပါတယ်။ပြီးတော့မှကျွန်မ save ပြမယ်เนาะ save ရင် file name ကိုတခြား name နဲ့ပြန်ထားလို့ရတယ်။ဒီနေရာမှာ file name ရှိမယ်။ပြီးတော့ဒီမှာ search box ပေါ့เนาะ။အဲ့ဒီ search box ကကြတော့ဒီမှာ documents ကအရင် long document ဆိုရင်ကိုကပြန်ပြီးတော့ဖတ်ချင်တာပဲဖြစ်ဖြစ်အဲ့ဒါမျိုးဖြစ်ခဲ့မယ်ဆိုရင်ဒီမှာ phrase လေးတွေ word လေး sentence တွေပေါ့เนาะရိုက်ပြီးတော့ရှာလို့ရတယ်။ဒါရှိမယ်ဒီအပြပါကြီးอ่ะအဲ့ဒါလေးပဲပါတယ်ဗောနော် app launcher လေးပါတယ်ပြီးတော့ file name ပါမယ် search လုပ်လို့ရတယ်အဲ့ဒါပြီးရင်ဒုတိယ call ဒုတိယ row ကိုကြည့်ပါကျွန်မဒီမှာအနီလေးနဲ့ဒါပြထားတယ် sorry အဲ့မှာဒီနေရာလေးကိုကြာတော့ ribbon လို့ခေါ်ပါတယ်အရင်တော့ဆိုရင်တော့အဲ့နေရာကို tab လို့လည်းခေါ်ပါတယ်ဒါပေမဲ့ ribbon မဲ့ပြောပြော tab ပဲပြောပြောရတယ်ဒီနေရာမှာ file ရှိရဲ tab လေးအဲ့ပေါ်မူတည်ပြီးတော့ဆက်လက်လုပ်သွားတဲ့ပေါ်မူတည်ပြီးတော့ဒီအောက်မှာရှိတဲ့ tools လေးတွေကပြောင်းသွားလိုက်မယ်။ပြီးရင်ကျွန်တော်ဟိုထဲမှာလုပ်ပြမယ်။ဒီမှာကျတော့အခုဒီနေရာမှာဖွင့်ထားတာကဘာကိုဖွင့်ထားလဲဆိုရင် home tab လေးကိုဖွင့်ထားတာပေါ့နော်။ home tab လေးကိုဖွင့်ထားတာဖြစ်တဲ့အတွက်ဒီဟာတွေကိုမြင်နေရတာပေါ့နော်။အဲ့ဒီ home tab အောက်မှာကျတော့ဘာတွေရှိလဲဆိုရင်ဒီမှာကျွန်မအနီလေးတွေနဲ့ဝိုင်းပြတာတွေကကျတော့ group ပါ။ column လေးတွေတွေ့လိုက်မယ်နော်။ column လေးတွေမှာ undo clipboard found paragraph style စတဲ့ပြင်နော်အဲ့လိုမျိုး column လေးတွေနဲ့ထပ်ရှိပါတယ်အဲ့ဒါကကြတော့ tab အောက်မှာရှိတဲ့ group တွေဖြစ်ပါတယ်နော်အဲ့ဒါကဘာလဲဆိုတော့နောက်ပိုင်း share ရတာလွယ်ပါတယ် text နဲ့ပတ်သက်တဲ့များပြောင်းကျင်နေဆိုရင်ဒီမှာ font တွေကိုတွားချရုံပဲဟုတ်တယ်နော်font size ကိုပြင်ပါလား font မျိုးစားကိုပြောင်းပါလားဘိုးလုတ်ချင်တာလား italic လုတ်ချင်တာလား underline တားချင်တာလား highlight လုတ်ချင်တာလားစာသားကာလာပြောင်းချင်တာလားအဲ့ဒါတွေမှန်တယ်များဘယ်ထဲမှာရှိမှာလဲ text အုပ်စုထဲမှာရှိမယ် font အုပ်စုထဲမှာရှိမှာပေါ့နော်ဟုတ်အဲ့လိုမှမဟုတ်ဘဲနဲ့ဘာလုတ်ချင်တာလဲဆိုရင် alignment တွေချိန်းနေတာ indentation တွေတွန်းနေတာစသဖြင့်ပေါ့နော်
အဲ့ဒါမျိုးတွေဆိုရင်ဘယ်ထဲမှာသွားမလဲဆိုရင်ဒီမှာ paragraph အုပ်စုထဲမှာရှာမယ် paragraph အုပ်စုထဲမှာသွားမယ်အဲ့တော့ကျွန်မနောက်ကြားလို့ရှင်ပြောရင်ဟိုဒီထားပါတော့ test ကိုပြင်မှာ test editing လုပ်မှာဆိုရင်ဒီ form out ကိုလည်းသွားမှာဟုတ်တယ်နော် test test format လုပ်မယ်ဆိုရင် test formatting တွေအကုန်လုံးဟာဒီ form လေးကိုသွားမယ်ပြီးတော့မှဒီထဲမှာအကုန်လုံးလို့ရအောင် alignment တွေ indentation တွေ list တွေဒါမျိုးတွေလုပ်မယ်ဆိုရင်ဘယ်ထဲမှာလဲparagraph ကိုတွားရမယ်ဟုတ်ပြီနော်အဲ့ဒါမျိုးပြီးတော့မှဒီမှာ style ကပြီးလို့ရှင်ပြမယ်ဒီ text တွေကိုအာဘယ်ဖြစ်ဖြစ် paragraph တွေကိုပဲဖြစ်ဖြစ်လွယ်လွယ်ကူကူနဲ့ style format တွေပြင်ကျင်နေဆိုရင်ကတော့ဒီ style တွေကိုတွားလို့ရတယ်ပြီးတော့ဒီ word document ထဲမှာစာတွေကအရန်ရှည်လာမှဖြစ်တယ်များလာမယ်ဆိုရင်ဘာတွေလုပ်လို့ရလဲဆိုရင်တစ်ခါလေကျရင်ကိုကစာတွေကရိုက်ပြီးသားလीနော်ရိုက်ပြီးသားမှာမှအဲထားပါတော့မနစ်ကအဲထားပါတော့ပြီးခဲ့တဲ့လကရိုက်ထားတဲ့ report ကိုဒီလမှာပြန်သုံးမယ်ဒါမဲ့အဲ့ဒါဆိုရင်အဲထားပါတော့အဲပြီးခဲ့တဲ့လဆိုတော့ဒီဇင်ဘာနေရာမှာအာ January ရေးစားထုတ်လို့ရှိမယ်ဆက်တဲ့ပြင်ပါနော်အဲ့လိုမျိုးတွေဆိုရင်လည်းဒီမှာ replace လုပ်လို့ရတယ် December ကိုရှာပြီးတော့ January ကို replace လုပ်တာမျိုးအဲ့ဒါတွေကကြတော့ editing ထဲမှာရှိမယ်နော် reuse file ကကြတော့ပထမ document ခုနကပြောခဲ့သလိုလာစဉ်လုပ်နေတဲ့ report တွေရှိအောင်နော်အဲ့တော့ပထမလလုတ်ခဲ့တဲ့ report ကိုဒီလမှာ reference ပြန်လုပ်ရမယ်အဲ့ဒါဆိုရင်တချို့တော့စာမျက်နှာတွေကိုပြန်သုံးလို့ရတယ်ဆိုတော့ဒါဆိုရင် reuse file လုပ်လို့ရတယ်နော်ဒါရပြီးရင်ကျွန်တော်သုံးကြည့်ရင်သုံးနဲ့ထပ်ပြောပါမယ်ဒါက overview ပြောပြတာပါအဲဒါကကြတော့ online တမားတွေအတွက်ရပါတယ်တကယ်လို့အဲဒီပါနော်ကိုယ့်ဆက်ထဲမှာတွင်းထားတဲ့သူတွေမှာတော့ဒီ dictation ဆိုတာမရပါဘူး dictation ကကြတော့ဘာလဲဆိုရင်ကိုကဒါမဲ့ဟိုတော့မရအောင်ပေါ့နော်မြန်မာလိုတော့မရအောင်အင်္ဂလိပ်လိုကပြောနိုင်တယ်ပြောပြီးတော့သူ့ကိုရိုက်ခိုင်းလို့ရတယ်ဒီ dictation ကလေကိုပြောသမျှလိုက်ရိုက်ပြီးတယ်ဒီ dictation ဆိုတာရှိတယ်ပြီးကျွန်တော်ဆက်ပြပြီးတော့ editing လုပ်လို့ရတယ်နော်ဒါဒီနေ့တော့ကျွန်မ home tab လေးကိုပဲအဓိကပြောပြမယ်နော်နောက် insert မှာကြတော့ဗာလဲဆိုရင် home မှာများတော့အပြင်ဟာ editing နဲ့ပတ်သက်တာtest formatting ပြီးတော့ခုနပြောလို့ alignment တွေ font style တွေဒါမျိုးတွေပြင်ကျင်နေဆိုရင် home လို့သာတွားလိုက်အဲ့အောက်မှာရှိတယ်နော်အဲ့လိုမှမဟုတ်ဘူးပုံထည့်ကျင်တာ table ထည့်ကျင်တာနော်shape လေးတွေထည့်ကျင်တာတစ်ခုခုထည့်ကျင်တာဆိုရင် insert ကိုတွားအောင်ပါနော် insert လောက်တွားရဲအဲ့လိုမှမဟုတ်ဘူးဒီ paragraph ကြီးကိုပါနော်လေးအောက်တွေချိန်မယ်ဒါမှမဟုတ်ရင်ဒီ page ကိုလေးအောက်ချိန်မယ်ဒါမျိုးတွေဆိုလေးအောက်ကိုတွားအောင်ก็ยังโหอ่า user friendly ဖြစ်တယ် interface ပါအဲဒီတုံးနေကြသူတွေအတွက်ဟိုဘယ်လိုပြောမလဲဒီ interface နဲ့ရင်းနှီးလိုက်ပြီဆိုရင်တုံးရတာလွယ်သွားမှာပါเนาะအဲဒီမှာဒီဟာလေးကိုတစ်ချက်ညွှန်ပြမယ်အခုကြတော့ browser မှာရှိရဒီနေရာမြင်ရလားရှင်ဒါကြောင့် screen share ဒီအခုဒီ document တွဲဆိုတာကိုမြင်ရလားရှင်ဟုတ်မြင်ရနော်ဒီမှာတွေ့မြင်ရပါတယ်ဆရာမဟုတ်ကဲ့အဲ့တော့ပါတယ်ဟုတ်ကဲ့ပါအခုအဲ့မှာလေဒီမှာပြခဲ့တဲ့အနေထားလေးပေါ့နော်ခုနကတော့ဒါလေးကိုပြပြီးဆိုတော့ဒီမှာပြောရင်လွယ်အောင်မယ်လို့ထင်တယ်ဒီမှာ app launcher ရှိရဲ့ဒီမှာ document အဲ့တော့ဒါကိုနောက်ပိုင်းရှာတာလွယ်အောင်လို့ကျွန်မ name လေးစေပါမယ်စေမယ်ဆိုရင်သူ့ကိုတစ်ချက်လေးပဲနှိပ်လိုက်ပါနော်နှိပ်ပြီးွားလို့ရှင်ဒီမှာကြတော့ကျွန်မအရင်စိတ်နေကြနေရာလေးရှိတော့အဲ့နေရာကိုတန်းပြပါရယ်တကယ်လို့မဟုတ်ဘူးပေါ့နော်ကိုယ့်ဘာကိုပြန်ရွေးချင်တာဆိုရင်အဲ့နေရာလေးကိုနှိပ်လိုက်ပါတစ်ခေါက်ပြန်ပြမယ်လက်ကမြင်ဒီမှာနော်အဲ့တော့ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးွားလို့ရှိရင်ဒီမှာဒီရှေ့ဆုံးက foreign name လေးနဲ့တင်းကျင်တာဖြစ်လို့ပါအဲ့တော့ကိုယ်နာမည်လေးပေါ်နေမှာပေါ့နော်ဆရာဆရာမတို့ဆိုလဲဆရာဆရာမတို့နာမည်လေးပေါ်နေမှာအဲ့လေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်အခုရောက်သွားတာဒီ OneDrive ပါဟုတ်တယ်နော် OneDrive ဘာလဲဆိုတော့ဒီ Office ထဲမှာသုံးသမျှ file တွေကိုတင်ပေးတာမှာဖြစ်ပါတယ်အဲဆရာဆရာမတို့ကမေ့ပြီးမတင်ခဲ့ရင်တော့မတွေ့လားခုနက document တွဲကကျွန်မမတင်ခဲ့ပါဘူးဒါပေမဲ့ပြန်ရှာခြင်းအဲ့ဒီ OneDrive ထဲကိုတွားပြီးတော့ drive ထဲမှာရှာလို့ရတယ်နော်အကုန်လုံးကြည့်လို့ရတယ်ကျွန်မကဒီမှာ
ဖိုရာလေးနဲ့တင်းကျင်တာဖြစ်တယ်တကယ်လို့ဆရာကျောင်းမတို့ကကိုယ့်ဘာကိုဖိုရာလေးစောင့်ချင်နေဆိုရင်ဒီမှာ new ဆိုတာလေးယူပါဒီမှာ folder name လေးပေးရမယ်အမ် DEC white ပါနော်အဲ့လိုလေးပေးမယ်ပေးပြီးတော့ create လုပ်လိုက်ပါတယ်လုပ်ပြီးတော့အဲ့ folder လေးထဲမှာတင်းကျင်တာဖြစ်တဲ့အတွက်ဒီ folder လေးကိုနှိပ်ရပါမယ်နှိပ်ပြီးတော့ရင်တော့ဒီမှာအဲ့ထဲမှာစပြီးတော့တင်းတယ်နော်ဆောင်ရဲ့ပြိမ့်နေလာရခဏလေးအဲ့တော့အဲ့လိုမျိုးလဲရသလိုခုနလိုမျိုးဒီမှာနောက်တစ်နေရာလေးပြခြင်းလို့ပါခုနလိုမျိုးwhat ကိုဒီကနေပြီးတော့ new document နဲ့လည်းရတယ်ပြီးတော့မှ file နဲ့ကနေ save ဆိုရင်တွားရင်လည်းရအဲ့လိုမျိုးပဲနဲ့တခါတည်းကိုပါကို file နဲ့ကိုတွားမယ်ဒီ OneDrive ထဲကိုတွားမယ်တွားလိုက်တဲ့ဒီ new မှာလည်း folder ဆောက်လို့ရလို့ web document အနေနဲ့လည်းဆောက်လို့ရဟုတ်ပြီနော်မှတ်ထားပါဒီလိုမျိုးတွားလိုက်မယ်အဲ့ဒါဆိုရင်တော့တောက်လျှောက်ဒီတဲက document အနေနဲ့ဖြစ်သွားပြီသူ့ကိုတိမ့်တဲ့နေရာကိုကြည့်လိုက်ပါ TEC web ထဲမှာတိမ့်မှာဖြစ်ပါတယ်ตู้โจจมาร์ก็ဒီမှာ assignment ဝင်ပါเนาะပေးလိုက်မယ်နံပါတ်ပေးပြီးတော့တင်လိုက်เนาะအဲ့ဒီ assignment ဝင်ကဘယ်ထဲမှာရှိရလဲကြည့်လိုက်ပါ TEC web ထဲမှာရှိရเนาะဒါဆိုရင် file name လေးပေးပြီးပါပြီဒီမှာ search ကတော့နောက်မှာပဲတုံးများအောင်ပဲဒါစာမှမရေးထားတဲ့တော့เนาะဒီမှာစာရိုက်နေကြနေမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာအစင်သစ်လောက်ထားတဲ့ file name ရှိရဲ့ไอเดียไฟล์นี้ကိုယူတော့လိုက်မယ်နော်ဒီไฟล์လေးကိုအဲ့တော့စာရိုက်တာကတော့နာဆရာဆရာမတို့နည်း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 လေးချက်စသုံးမဲ့သူတွေအတွက်ကတော့နည်းနည်းလေးချက်မို့လို့မယ်ပေါ့နော်အဲ့တော့ဒီမှာစာလေးရိုက်လိုက်တယ်ရိုက်ပြီးတော့အဲ့လိုမျိုးရိုက်ပြီးွားပြီဆိုရင်တကယ်တော့ Microsoft Word ကိုသုံးတဲ့အခါမှာစာရိုက်ဆရာကြီးကရိုက်လိုက်တာပါနော်ရိုက်တာရှိတာကအကုန်လုံးရိုက်တာပါရိုက်တာပြီးတော့ကျွန်တော်တို့စပြီးတော့ formatting လုပ်ပါမယ် text formatting လုပ်ပါမယ်အခုကဘာလုပ်တာလဲဆိုရင် text formatting လုပ်မှာဖြစ်ပါတယ်အဲ့လို text formatting လုပ်တဲ့အခါကျလို့ရှိရင်ဒါပါတော့ဒီကောင်ကိုခေါင်းစဉ်ဆိုရင်ခေါင်းစဉ်နဲ့ခေါင်းစဉ်ပုံစံမျိုးပါနော်အဲ့လိုမျိုးဖြစ်အောင်လုပ်ရမှာပါအဲ့တော့မာစာနည်းနည်းကြီးလိုက်မယ် font size ကိုနည်းနည်းကြီးလိုက်မယ်ပြီးတော့ဒီကောင်ကိုဘိုးလုပ်မယ်နော်ဘိုးလုပ်မယ်ပြီးတော့ဒီမှာဒီစာသားတွေအကုန်လုံးကိုအရင်ဆုံးပြောင်းလိုက်မယ်။ဒါပြောင်းမှလည်းဆိုတော့အကုန်လုံးကိုပြောင်းပြင်နေဆိုရင်မလုပ်မှလည်းဆိုရင်ကွန်select all ပါနော်။ select all ဆိုတော့ control a လို့နှိပ်လဲရတယ်။ဒါဒီ select လုပ်တဲ့ဒီတနည်းပါ။အဲ့လိုမှမဟုတ်ဘူးဆိုကာစာချချပြီးွားရင်ပြီးမဲ့နေရာအထိကိုဒီမှာတစ်ချက် select လုပ်ရမှာနော်။လုပ်ပြီးတော့မှဒီလိုလုပ်လိုက်ရင်လည်းရ။အဲ့ဒါပြီးတော့ရင်စာသား color လေးကိုပြောင်းပြင်လို့က font color ကိုပြောင်းပြင်တာအကုန်လုံးကိုနှက်ချင်တယ်နော်။ဟုတ်အခုကနည်းနည်းခဲအောင်လို့ဖြစ်နေလို့နော်အကုန်လုံး black ကိုပြောင်းလိုက်ပါတယ်ပြီးတော့ဒါလေးကိုတော့ခေါင်းစဉ်ပုံစံပြောင်းနေတာဖြစ်တဲ့အတွက်စာသားစလုံးဆိုင်ကြီးရဲ့ဘိုးလောက်တယ်ပေါ့နော်ဒီမှာ font မျိုးစားရွေးချင်လဲရပါတယ်လောလောဆယ်တော့ဒီမှာကျွန်တော်ဒီခေါင်းစဉ်ကို area heading ပုံစံမျိုးထားချင်ပါတယ်နော် heading ပုံစံဟုတ်ပြီအဲ့ပြီးတော့ဒီအခုဒီရှေ့မှာရှိရတာလေးတွေကြတော့အကုန်လုံးဘိုးလုံးကျင်တာပေါ့နော်သူကတကယ်ဟို set idea လေးဖြစ်တဲ့အတွက်ဒါလေးကိုနည်းနည်းဘိုးလုံးကျင်နော်ဟုတ်ပြီဟုတ်ပြီနော်ဒီပိုင်းလေးကဒါလေးပဲပြောင်းပါပါပြီးတော့ဒီဟာလေးကိုကြတော့ဒီစာကြောင်းလေးတုံးကြအောင်ကြတော့ list ပုံစံမျိုးပြောင်းကျင်တာဖြစ်ပါတယ်list ပုံစံမျိုးပြောင်းมาဖြစ်တဲ့အတွက်အခုဒီမှာကြည့်ကြည့်ပါခုနပြောခဲ့သလိုစာသားကာလာချိန်းတာနောက် font မျိုးစားဒါတွေကကြတော့ text formatting ဖြစ်ပါတယ် text formatting ဖြစ်တဲ့အတွက်ဒီ font group ကိုပဲတုံးသွားပါတယ် home name ကမှ font group ကိုတုံးသွားဖြစ်ပါတယ်အခုဒီမှာရှိတဲ့ကောင်လေးကြတော့ဘာချိန်းมาလဲဆိုတော့သူ့ရဲ့ဒီဟိုရိုးရိုး paragraph ပေါ့နော်ဒီမှာစာကြောင်းတစ်ကြောင်းတစ်ကြောင်းနိုင်ရ paragraph ဖြစ်ပါတယ်အဲ့ဒီ paragraph ကိုမှပုံစံမျိုးချိန်းနေတာလဲဆိုတော့ list ပုံစံမျိုးချိန်းနေတာဖြစ်
format painter ဆိုတာလေးကိုတောင်းလို့ရပါတယ်ဒီမှာ clipboard out မှာရှိပါတယ် clipboard group out က format painter ဆိုတာလေးရှိပါတယ်အဲ့ဒီ format painter က formatting ကိုကူးတာဖြစ်ပါတယ်နော်အဲ့တော့လေးကိုကူးခြင်းလဲဆိုရင်ကူးမဲ့နေရာကိုအရင်ဆုံးဆက်လက်ပေးရမယ်ပြီးရင်ဒီမှာရှိတဲ့ format painter ကိုတစ်ချက်နှိပ်ရတယ်နှိပ်ပြီးသွားလို့ရှိရင်ကိုကူးခြင်းတဲ့နေရာကိုဆက်လက်လုပ်ပေးရမှာပေါ့နော်အခုကျွန်မဆက်လက်လုပ်လိုက်တာတစ်လုံးနဲ့ဖြစ်နေတဲ့အတွက်ဒီလေးကို ပြန်ပြီးတော့ပူလိုက်မယ်ဒီမှာတစ်ချက်နှိပ်မယ်ဖော်မတ်ပိန့်တာနှိပ်မယ်နော်ပြီးတော့ဒီဟာကိုတစ်ချက်လုပ်ပါဟုတ်ပြီနော်အဲ့လိုပဲနောက်တစ်ခုကိုလည်းကျွန်မအိုက်တိုင်းပဲလုပ်ချင်တာဖြစ်တဲ့အတွက်သူ့ကိုနှိပ်မယ်ဖော်မတ်ပိန့်တာနှိပ်မယ်နှိပ်လိုက်တော့တွေ့ရမလားတွေ့ရဖော်မတ်ပိန့်တာလေးအိုက်ကွန်လေးမှာကာဆာလေးတော့မှာပိန့်တာဆိုင်းလေးပါပါလာတယ်အဲ့ဒါလေးရနေတယ်ဆိုလို့ရ
ညာလူလေးဖြစ်သွားတယ်เนาะအဲ့တော့အာတကယ်တမ်းမှာ document တစ်ခုကိုလုံးတဲ့အခါကျလို့ရှိရင်အဲ့လိုခေါင်းစဉ်ဟာခေါင်းစဉ်တိုင်းဟာအဲ့ဒီပုံစံလေးပေါ့เนาะ service ဆိုရင်အဲ့ပုံစံနဲ့ list ဆိုရင်ဘယ်လိုပုံစံဆိုတာကိုကငကိုတဲ့က stand တစ်ခုကိုထားလိုက်ပေါ့เนาะထားပြီးွားလို့ရှိရင်အကုန်လုံးကိုformat အတူတူလေးလောက်တာပို့ကောင်းပါတယ်အဲ့ကြလို့ရှိရင်ဖတ်တဲ့သူအနေနဲ့ပို့ပြီးတော့
နားလည်နိုင်တာပေါ့နော်။အော်ဒါဆိုရင်ဒါသူ့ရဲ့ highlight point ဒါကတော့ခေါင်းစဉ်ဒါကတော့ subtitle စသဖြင့်ပေါ့နော် sub heading ဒါမျိုးတွေသူကဖတ်တဲ့သူတွက်လဲလွယ်လွယ်ကူကူနားလည်နိုင်တယ်။အဲ့တော့ဒါဒီ format painter လေးကိုတုံးလိုက်တာဖြစ်ပါတယ်။အဲ့တော့ဒီမှာတစ်ချက်ကြည့်အောင်ဟုတ်ပြီဒါလေးကိုကြာတော့လဲယူယူ sub heading ဆိုတော့ဒီပုံစံတိုင်းပေါ့နော်။ဒီမှာကတော့ဘိုးဘိုးပဲလောက်ထားဖြစ်တဲ့အတွက်ဟိုမှာ format painter တွေပါတွားမယူတော့ဘူးတစ်ချက်ပဲပေါ့နော်။ဘိုးလုံးမယ်ဘိုးလုံးတာကဒီမှာ B ကိုနှိမ့်လဲရရဲဆက်လက်လုပ်ပြီး B ကိုနှိမ့်လို့ရတယ်လို့ shortcut key က control B ဆိုရင်လဲရတယ်နော်အဲ့လိုလေးရမယ်ပြီးတော့ဒါလေးကိုဘာလို့လို့ရလဲဆိုရင်သူ့ကိုဒီကောင်လေးကိုလာကြတော့ list ပြောင်းခြင်းပေါ့နော် list ကိုပြောင်းတဲ့အခါမှာကျမတို့ကဒီမှာဟိုလောက်ပြီးတာပေါ့နော် list ရဲ့ပုံစံကိုယူထားပြီးတာlist မှာ number list ဆိုပြီးတော့ရှိရဲ alignment က left ပေါ့ပြီးတော့ line spacing က 1.5 ဆိုပြီးဒီမှာထားခဲ့တာဟုတ်ထားခဲ့တော့အောက်က list ကိုလည်းအဲ့တိုင်းပဲဖြစ်ချင်တာပေါ့နော်ဖြစ်ချင်တာဖြစ်တဲ့အတွက်သူ့ကိုဒီနေရာက format paint format လေးလက်လုံးမယ် format painter ပြီးတော့ list ဖြစ်သွင်းကျင်တဲ့ဒီကောင်လေးကိုလုပ်အောင်နော်အဲ့ဒါဆိုရင်ခုနကလုပ်ခဲ့ရတယ်ကိုထပ်ပြီးတော့လုပ်စရာမလိုတော့ဘူးဒီကဒီနေရာကို1နဲ့ပဲစာအဲ့လိုမျိုးဖြစ်သွားမယ်အဲ့တော့ဒီမှာလေဒါဆိုရင်ဒီအပေါ်မှာရှိတဲ့ interface ပါ format နဲ့အောက်မှာရှိတဲ့ format ကလည်းတူတူပဲပေါ့နော်ဒါပေမဲ့ကျွန်မကဒီဟာကိုအခုအနေနဲ့ဆိုရင်ပေါ့နော်မပြမယ်ဒါကို print ထုတ်တဲ့အခါကျလို့ရှိရင်ဒီဘိုင်းကိုမောင်းပါဟင်ဒီဟာကို print ထုတ်တဲ့အခါကျရင်ငင်ရမဲ့ပုံစံလေးပြချက်အဲ့ဒါ file နဲ့ကနေပြီးတော့ဒီမှာ print ဆိုရင်နေရာလေးကိုကြည့်ကြအောင်အဲ့လိုပါနော်အဲဒီကောင်းစဉ်နှစ်ခုကိုဒီအကြောင်းအရာနှစ်ခုကိုအဲတမျက်နာထဲမှာပဲတွေ့ရဟုတ်ပါနော်အဲ့လိုမဟုတ်ဘူးကျွန်မကဘာလုပ်ချင်တာဆိုဒီဟာကိုအဲကြောကတ်ထုတ်ချင်လဲထုတ်မယ်ဒါမှမဟုတ်လို့ရှိရင်နှစ်ရွက်ပါနော်ဘာလို့လဲဆိုအဲဒီဟာကိုပထမတစ်ရက်မှာအဲဒီဘိုင်းကိုပေးမယ်ပေါ့နော် overview of unit ကိုပေးမယ်နောက်ရက်မှာဒါကိုပေးမယ်အဲ့မျိုးဆိုလို့ရှိရင်ဒါကကြတော့နှစ်ရက်ဖြစ်ချင်တာပေါ့နော်အဲ့လိုနှစ်ရက်အနေနဲ့ထားချင်တာဆိုလို့ရှိရင်ကြတော့ဒီမှာဘာလို့ရမလဲဆိုရင်under code တော့တော့ရတာပေါ့နော်ဒါပေမဲ့ဒီမှာတေးချာရာဟိုဖြစ်မယ်ဆိုရင်ဒီမှာဒီတစ်ရက်ပေးရမယ်ဒီနေရာပေးရမယ်ပေါ့နော်နောက်တစ် page ကိုသွားပေးပါလို့ပြောချင်လို့ရှိရင်ဒီမှာဘာလို့လို့ရလဲဆိုရင် insert ထဲမှာရှိပါတယ်။ဒါကြောင့်ဘာလို့မှာဆိုရင်နောက်စာရွက်တစ်ရွက်ကိုထည့်မှာဖြစ်တဲ့အတွက်ဒီမှာ page break ထည့်ရမှာဖြစ်ပါတယ်။ဒီဟာပြီးတော့ရင် page break လုပ်လိုက်ပါ။ဒီ page ကပြီးပြီနောက် page တစ်ရွက်နဲ့သွားတော့ပါနော်။ဒါဆိုရင် insert ထဲကနေ page break ဆိုပြီးလုပ်လိုက်ပါ။အဲ့တော့ဒီ word ရဲ့ပုံစံကကြတော့ဒီမှာစာနည်းနေတဲ့အတွက် page break ကတော့ဝင်သွားတယ်ပေါ့နော်။ဒါပေမဲ့ဒီမှာစာရွက်တစ်ရွက်ထဲလိုပဲမြင်နေရဒါပေမဲ့ဒီမှာ print ထုတ်တဲ့အခါကျရင်ကြည့်ကြည့်ပါသူဒီနှစ်ရွက်ဖြစ်သွားပြီပေါ့နော်ဟုတ်ပြီနော်နှစ်ရွက်ဖြစ်သွားအဲဒါဆိုရင် page break လုပ်လိုက်တာဖြစ်ပါတယ်အဲဆိုရင်ဆရာဆရာမတို့သဘောပေါက်နိုင်တယ်ဒီမှာသွားတဲ့ပုံစံကဘာပဲလဲဆိုရင် formatting နေ alignment နေလုပ်မယ်ဆိုရင်အကုန်လုံးကဘယ်မှာပဲလုပ်အောင် home မှာပဲလုပ်ရဟုတ်ပါနော်လုပ်ပြီးတော့အခုဆိုရင်စာမျက်နှာခွဲမယ်ဆိုပြီးစပြီးတော့ page break ကိုထည့်ချင်တာနဲ့ဘယ်လိုသွားရလဲ insert ကိုသွားရတယ်ပြီးတော့မှဒီမှာ page break ကိုနှိပ်ရဟုတ်မလားဒါမျိုးလေးသွားအဲ့တော့အဲ့တိုင်းပဲဒီအခုနောက်ဒီခေါင်းစဉ်မတိုင်ခင်မှာလဲ page break ထည့်ချင်တာ page break ဒါဆိုရင်ဒီမှာစာရွက်3ရွက်ဖြစ်သွားမှာပေါ့နော်ဒီမှာပုံပေါ့အဲ့ပုံနောက်မှာထည့်ဟုတ်နော်အဲ့ဒါပြီးတော့ပြီးတော့ဒီမှာစာလေးတွေပဲအရင်ဆုံးလုပ်လိုက်ရအောင်เนาะပုံပြီးမှကျွန်တော်ပြန်လုပ်ပြအဲ့တော့ဒါဒီသူ့ရဲ့ခေါင်းစဉ်တိုင်းမှာရှိတယ်ရှိပြီးတော့မှဒီကောင်လေးကိုကြာတော့ဘိုးလို့ထားလိုက်တယ်ပြီးတော့ဒီဟာကကြာတော့ငကိုတိုင်းမှာအပေါ်ကဒီလို list ပုံစံမျိုးပဲเนาะ view list ကိုလေးဒါမှအဲ့မှာ file နဲ့ sorry home နဲ့အနေမှာဒီမှာ list ဆိုရောပြောင်းလိုက်ဟုတ်ပြီနော်အဲ့ဒါနေတယ်အဲ့ဒီမှာကျွန်မကဒီမှာတော့ refer the image above လို့ပြောတာ哦အဲ့တော့ဒီနေရာလေးမှာပုံလေးတစ်ပုံကလေးအကြောင်းတူတောင်းတာတွေပြချင်တယ်ပြချင်တော့
ဒီမှာသဘောတရားလည်းတူပဲပုံထည့်မှာဖြစ်တဲ့အတွက်ပဲပဲသွားရမှာလေ insert ထည့်လို့သွားမယ်ဒီမှာ picture ပြီးတော့ဒီမှာကျွန်တော်တိန်းထားတဲ့ပုံလေးရှိပါတယ်အဲ့တော့ဒီ computer ထဲပဲပေါ့နော်အဲ့တော့ this device ပါတကယ်လို့မဟုတ်ဘူး online ကနေတခါရဲရှာရမှာဆိုရင်လည်းရတယ်ဟဲ့ပြီးတော့မှဟိုပုံကိုရှာပြီးထည့်နေတယ်နော်လောလောဆယ်ကကျွန်မတိန်းထားတဲ့ပုံလေးရှိလို့ဒီ computer ထဲအရင်တော့လိုက်မယ်အဲ့ဒီကမှခုန entitle ဆိုတဲ့ပုံစံမှာဒီပုံလေးကိုထည့်တယ်။ဟုတ်တယ်။ဒါဆိုဒီမှာပုံထည့်နေတာဖြစ်သွားတယ်နော်။အဲ့တော့ဒီမှာဒီမှာ image နဲ့ပတ်သက်ပြီးနည်းနည်းပြောချင်တယ်။ပုံလေးထည့်လိုက်တာနဲ့ဘာဖြစ်သွားလဲဆိုတော့အစတော့ကဆရာဆရာကျွန်တော်တို့သတိထားမိလားမသိစတော့က healthy ပဲရှိရတယ်နော်။ဒီမှာတကယ်လို့ဒါပုံမရွေးထားဘူးဆိုရင်သူကဒီမှာ healthy ပဲရှိရဲ့ပုံလေးကိုရွေးလိုက်တာနဲ့ဒီမှာ picture ဆိုတဲ့ tab လေးတစ်ခုထပ်ထွက်လာတယ်။အဲ့ဒီကောင်လေးမှာဘာတွေလုပ်လို့ရလဲဆိုတော့ပုံနဲ့ပတ်သက်တဲ့ format တွေကိုအကုန်လုံးပြင်လို့ရတယ်။ဟုတ်တယ်နော်။ဒီမှာပုံကိုဘယ်လိုပုံစံလေးနဲ့ပြချင်တာလဲပေါ့နော်။အဲ့မှာအကုန်လုံးရွေးလို့ရတယ်။ပုံရဲ့ style လေးရွေးလို့ရတယ်။ပြီးတော့ကြီးနေသေးနေရတယ်ဒီမှာ crop ချလို့ရတယ်နော် width တွေ height တွေအဲ့ဒါလေးလုပ်ရပုံနဲ့ပတ်သက်တဲ့ညာ format တွေကိုတွားခြင်းလို့ရှိရင်တော့အရင်ဆုံးပုံလေးကိုဆက်လက်လုပ်ပြီးရင် picture ကိုရွေးမယ်ရွေးပြီးတော့ရွေးလိုက်တာနဲ့သူနဲ့သူ့အောက်မှာလုပ်လို့ရတဲ့ညာ tools လေးတွေထွက်ထွက်လာတယ်အဲ့မှာပုံလို့ရပါတယ် crawl လုပ်လို့ရတယ်အဲ့ဒါပြီးတော့ဒီမှာရိုးရိုးစာရိုက်တာတော့ဆရာကျမတို့လည်းရတယ်เนาะဒါအဆင်ပြေအဲ့ဒီမှာကျမကဒီ reference link အနေနဲ့ YouTube link လေးတစ်ခုလည်းထည့်ပေးခြင်းတာထည့်ပေးခြင်းတာကလေးကိုပို့ပြီးနားလည်အောင်ဆိုပြီးတော့ YouTube link လေးတစ်ခုလည်းထည့်ပေးခြင်းတာပေါ့နော်အဲ့ YouTube link လေးကဒါကတော့ဆရာကျမတို့ prepare လုပ်တဲ့ခါကျရင် YouTube link ကို reference ပေးခြင်းတဲ့ YouTube link လေးရှိရအောင်နော်အဲ့ YouTube link လေးကိုကိုယ့်အကိုအရင်ဆုံးပါပြီးတော့ရှာရမယ်အဲ့တော့ဒီအားလေးကို link အနေနဲ့ထည့်ကြတာထည့်ကြတာဖြစ်တဲ့အတွက်အဲ့ဒီမှာ YouTube link ဆိုရင်ဒါအခုဒီနေရာမှာရှိရယ် share ဆိုတာလေးနှိပ်ပါနှိပ်ပြီးွားလို့ရှိရင်ဒီမှာ copy ဆိုတာရှိပါတယ်နော်အဲ့ဒီ copy ဆိုတာလေးကိုတစ်ချက်ယူလိုက်ရမယ်ယူပြီးွားလို့ရှိရင်အဲ့ဒီ link ကိုကျွန်တော်အစအနေပြန်ထည့်ပြမယ်ရှုပ်သွားမှာဆိုတော့ဒါလေးကို paste ချလိုက် paste ချလိုက်တဲ့အချိန်မှာကလေးတွေကအဲ့ဒါကိုနှိပ်လို့မရသေးဘူးဟုတ်ပြန်နော်နှိပ်လို့မရတယ်ဒါမဲ့ဒီဟာကတကယ်လို့ soft or hard copy ပေါ့နော် print out ထုတ်ပြီးတော့ပေးမှာဆိုလို့ရှိရင်ကတော့ကလေးတွေကဒီတိုင်းတွားကြည့်ရမယ်အဲ့ link ကို like ပြီးတော့ရရမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ PDF နဲ့ပေးမှာဆိုရင်မလုပ်လို့ရလဲဆိုရင်ဒီကလေးကြည့်ချင်တဲ့သူကသူ့ကိုတစ်ချက်နှိပ်လိုက်တာနဲ့ဒီနေရာကိုတန်းရောက်သွားမှာလို့နော်အခုကမရောက်သေးဘူးဘာလို့လဲကျွန်မက link ပဲစာအုပ်ပဲကူးလာသေးတာ link မဖြစ်သေးဘူးမဖြစ်သေးတော့ဘာလုပ်ရမလဲဆိုရင်ဒါလေးကိုအချက်ဆက်လက်ပေးရပါမယ် link ထည့်မှာဖြစ်ပါတယ်ဒီနေရာကို link ထည့်ရမှာဆိုတော့ link ထည့်ခြင်းတဲ့နေရာလေးမှာ link လို့ပြောလို့ရှိရင် link ကလေနှစ်သူ့မှာ link မှာနှစ်ခုရှိတယ်ပေါ့နော် level level ဆိုတာကဒီဟာလေးကိုနှိမ်ဘယ်ကိုရောက်မယ်ဆိုတာမျိုးလေဒါဆိုရင်သူ့ဆိုရင်ဒီမှာပြောထားတဲ့ find the video here ဆိုနှိမ်လို့မရသေးဘူးဘာလို့လဲကျမတို့က destination ပေါ့နော်သွားမဲ့နေရာကိုမထည့်ပေးရသေးဘူးမထည့်ပေးရသေးတာဖြစ်တဲ့အတွက်ဒါလေးကိုထည့်ပေးခြင်းတဲ့နေရာလေးမှာဆက်လက်ပေးရပါမယ်။ဆက်လက်ပေးပြီးွားလို့ရှိရင်ဒီနေရာမှာ link ထည့်မှာဖြစ်တဲ့အတွက် insert ကိုပဲတွားရမှာဖြစ်ပါတယ်။ insert out မှာ link ဆိုတာရှိတယ်။အဲ့ဒါလေးကိုနှိပ်မယ်။ပြီးရင်ဒါဒီ label ဖြစ်ပါတယ်။ display tag ဆိုတာ link label ဖြစ်ပါတယ်။အဲ့မှာတွားမဲ့နေရာကိုတစ်ချက်နှိပ်ပေးပါ။ဟုတ်ပြီနော်။ပ
ตั้วแม่เนี่ยเอาตะแจ่นี่ไปว่าอะล่ะเดี๋ยวมาตะเกยยောက်มาป่ะเนาะพี่รอมาอินซ่าสุนี่ล่ะအခုကြည့်ကြည့်ပါဒီမှာအာ link ပုံစံကစိမ်းအောင်လေးဖြစ်သွားတာပေါ့နော်ပြီးတော့မြင်းပုံစံလေးလည်းဖြစ်သွားပြီအဲ့ဒါဆိုရင်ဒီကောင်က link နှိပ်လို့ရပါပြီအဲ့လိုမျိုးတကယ်လို့ကိုယ့်ထဲမှာ link တွေပါခဲ့တယ်ဆိုရင်ဘာလို့ရမှာလဲဆိုတော့တော့ဒီကောင်လေးကိုနှိပ်ချင်တယ်ဆိုလို့ရှိရင်control click ပါเนาะအဲ့ဒါလေးနှိပ်လိုက်လို့ချင်တန်းပြီးတော့သွားဒီမှာလေ control click ဆိုလို့ရှိရင် command ဒါကကျွန်မဟိုဟာအာ OS ဒီ Mac နဲ့သုံးနေရမလို့သူက Mac command လို့ပြောနေတယ်เนาะတကယ်လို့ဟာမှာဆိုရင် control click control click to follow link တကယ်လို့ဆရာဆရာမတို့ထဲမှာရခဲ့တယ် document နေမှာlink နေပါတယ်အဲ့ link ကိုတွားကျင်နေဆိုရင်အာ copy ကိုဟိုဘက်မှာ paste ချတွားကျင်မလို့ပါဘူးဒီကနေ control click ဆိုပြီးတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်တော့အကြောင်းသူအကြောင်းသားတွေကကို reference ပေးတဲ့ link စီကိုတန်းပြီးတော့နှိပ်လို့ရပါမှာဖြစ်တယ်နော်ဟုတ်အဲ့တိုင်းလေးပဲလုပ်ရမှာပဲ link ကိုထည့်မယ်ဆိုရင်အဲ့တော့ကျွန်တော်ဒီနေ့အဓိကပြောသွားတာကတော့ text formatting လေးရယ်paragraph alignment နေရယ်နော်ပြီးတော့မှဒီမှာအဲဒီတစ်ခုခုထည့်ကျင်တာမှန်တယ်များဒီမှာဆိုရင်ပုံထည့်ပြသွားတယ် link ထည့်ပြသွားတယ်နော်အဲတော့ page break ထည့်ပြသွားတယ်အဲ့ဒါတွေကကြတော့ insert ထည့်လို့တွားရမှာပဲနော်အဲ့တိုင်းလေးပဲတွားရမှာပဲဆိုတော့အမ်ကျွန်တော်ဒီနေ့အတွက်ကတော့ဒီလောက်နဲ့ပဲရပ်ပါအောင်မယ်ဘာလို့လဲဆိုတော့အချိန်လည်းတော်တော်ကြာသွားပြီဆိုတော့လေနော်နောက်ဟိုအကြမှာအပင်းထုတ်တာလေတခြားထည့်စရာထည့်ဖို့လိုတာလေးထပ်ပြပါမယ်အာမိခွန်းနေရှိခဲ့လို့ရှိရင်လည်းနောက်တစ်ပတ်မှပဲပြောပါဦးမယ်နော်ဟုတ်အမ်တကယ်လို့လေအခုပြီးခဲ့တဲ့အထည်လေးကိုလေ့ကျင့်ကျင်နေဆိုရင်ကျွန်တော်ဒီမှာ share ပေးထားတဲ့ file လေးရှိပါတယ်အဲ့ဒါဒီ tense တဲ့ကိုတွားလိုက်ပါ tense တဲ့မှာအခုဒီ school of education ဟောဒီထဲမှာပဲပေါ့နော်ဒါ OCM school of education ဆိုရှိရဲ့အဲ့လေးနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်မ share ထားတဲ့ file က general ဆိုတဲ့အောက်မှာရှိပါတယ် general ဆိုတဲ့အောက်မှာ file ဆိုတဲ့ tab လေးရှိပါတယ်ဟမ်အဲ့ထဲမှာ computer and technology ဆိုပြီးရှိပါတယ်ပြီးရင်ကျွန်မ PDF file လေးကိုဒီထဲမှာထည့်ပေးမယ်။ဒါပေမဲ့ exercise ပေါ့နော်။တကယ်လို့ computer လည်းရှိတယ်။လုံးရလုံးကြည့်ဖို့အချိန်လိုက်ရတယ်ဆိုရင်ကျွန်မဒီမှာ PDF file လေးပေးထားရဲ sample ပေါ့နော်။အဲဆက်ဒီတချို့ဒီနေရာလေးတွေကြံလာရတယ်။ကျွန်မနောက်တစ်ပတ်ကျရင်ထပ်ပြောမယ်။အခုတစ်ပတ်မှာဘာကြီးလုံးလို့ရလဲဆိုတော့ဒီမှာလေစာ alignment လေးလုံးလို့ရအတီးထိပေါ့နော်။ဒီနောက်က line တွေထည့်တာရတယ်။နောက်တစ်ပတ်မှာကျွန်မပြောပြနော်။လေ့ကျင့်ခန်းအဲ့ဒါဆိုရင်ဒီ assignment လေးကိုလုပ်လို့ရတယ်။ quiz ကတော့ဒီမှာပြင်တင်ပေးပါမယ်။နော်ဒီမှာပုံလေးလည်းပေးထား။တင်တဲ့ PDF file ကလည်းပြီးရင်ဒီ day 2ထဲမှာထည့်ပေးမှာဖြစ်ပါတယ်။လာကြည့်လို့ရပါတယ်။ဟုတ်ကဲ့။ကျွန်တော်ဒီနေ့တော့ဒီလောက်နဲ့ပဲရပ်ပါမယ်။အချိန်လေးနားထောင်ပေးကြရတဲ့ဆရာဆရာမတယောက်စီရန်ကျေးဇူးတင်ပါတယ်ရှင်။နောက်တစ်ပတ်မှပြန်တွေ့ပါမယ်။ကျေးဇူးပါတီချေ။ကျေးဇူးတင်ပါတယ်တီချေ။โอเคครับ Thank you ครับอาจารย์มาโอเคเสียยานานอชิอ่ะโอเคเนาะอาจารย์เอารอบหน้าเปลี่ยนสมมามั้ยแก้บาติเจ